alone then something now, no? Then I'm sending him a dear passion beard, Piacia. No more that don't genuine so good as she could boozle, whom your man shall grow chavasso. No more dead the beggar wando, Arehado, Tama, Dambo, dead the Namo Dada Bhagavado Arahato Dhamma Dhambo Dada Namo Dada Bhagavado Arahato Dhamma Dhambo Jada. Then the Nanami Alo, Ming Lava, in it Natal, Nestor Kune, Thong Lava, Kuya. The Hoop Tama, Nandra Pisipo, no. Nandrazwa, say yet, kissing Kupiora. Manigale, Joke Bibi, Manigajan, Miama Bono. Bido, a dilla penny that went, Midale, Kagon Kama Bono. ဒီနေ့ပြန်ပြီးပြောပြမယ်အဲ့လိုဦးဇင်းတို့နန္ဒရာပြောတဲ့အခါမှာသူကစေရဖြစ်စဉ်ဆိုတော့လေစိတ်နဲ့ပတ်သက်ပြီးနည်းနည်းလေးအကျဉ်းသိထားဖို့စိတ်မှာကအာဟုသောစေရှိတယ်ပြီးတော့ဟုသောစေရှိတယ်ပြီးတော့ဝိဘေစေကရိယာစေပထမမှာသုံးလာကြတော့အာဟုလို့ကြတော့ Aku tala. We be ne kriya ujaro tuwa. A dia ketalu dua tau ne. Tanya kudala dema, aku tala dema, a dia ketal dema suwido. Pali to mutri wali me. Aku ujeno, ananda bisi malebe. Purima, kudala dema, အာကုလတ္တမအာပြကရတ္တမတို့တွေ့နေရပဲလေအဲဆိုတော့အာကုသိုလ်စိတ်ကဦးဇင်းတို့ကြည့်မယ်ဆိုရင်26ရှိပါဘောနော်အာကုသိုလ်စိတ်က27ပါကုသိုလ်ကတော့26ချက်ဝိဘက်က36ရှိတယ်ကရိယာက20ဒါစိတ်ပြီပဲဒါဦးဇင်းတို့ဗိဓမ္မာသင်ဖို့ထရင်ကောင်းကောင်းသိတယ် အဲ့ဒါကြောင့်လေတိုက်တွန်းခြင်းပါတယ်ဗိဓမ္မာကိုတက်ကြတက်ထားပါဘယ်တရားကိုနာနာတန်ပြီးသဘောပေါက်တယ်ဘယ်သင်္နန်းတက်တဲ့နားမလဲတာရှိဘူးကြိုက်ကြကိုပြောဗိဓမ္မာဒီဖျားဟောတဲ့တရားသုံးခုထဲမှာပေါ့နော်ဝိနည်းကကိုခြင်းတရားနဲ့ပတ်သက်ပြီးပြောဆိုတာမျိုး အဲ့ဆိုတော့ဝိနည်းကကိုခြင်းတရားပြောရင်အပြစ်မကျွလုံဆိုတော့တတိအကောင်ချိုးစားရတယ်ပြီးတော့တုတ်တယ်တုတ်တန်ဒေသနာကြတော့ကြားလိုက်တဲ့အခါမှာခြေနဲ့တာသဘောကြတာမျိုးပေါ့နော်ခြေနဲ့တဲ့သဘောကြတဲ့ဆိုတာယုံကြည်လာတာအဲ့ဒါတုတ်တန်ကတတအကောင်လာတယ်အပြစ်မှာကြတော့ဖွတ်တယ်မျိုး ငါသူတော်ဘာရောက်ကြမိမ့်မှာပုဂ္ဂိုလ်တော်ဝါနေရာနဲ့ပတ်သက်သူမပြောဘူးယုံနံအခြေနေတဘာဝအတိုင်းဖြစ်ရင်ဖြစ်တဲ့အတိုင်းသူကပြောပြတာမဟုတ်လို့သူကြတော့ညံနေဆိုင်တယ်အဲကြောင့်ညံကောင်းခြင်းနဲ့ဆိုရင်အပြစ်မှာကိုသင်ရတယ်သင်တော့ကတော့ခက်ကောင်းခက်လိမ့်မယ်ပေါ့နော်တော်တော်များများတော့ပြောကြတယ်အပြစ်မှာခက်တယ်ဖေဟာပေါ့တက်ကြည့်လိုက်ပါပြောတော်မှာခက်ပါ ခင်ဗျားကခက်တဲ့တရားကိုဟောဖို့မဟောဘူးလွယ်လို့ဟောပေးတယ်ဒါပေမဲ့ကိုကလေယုံကြည်မှုအားနဲ့တာပေါ့နော်ခက်တယ်လို့ထင်လိုက်တာနဲ့ခက်သွားတာဗိဓမ္မာသင်ထားပါအရှုံးမရှိဘူးဘယ်တရားကိုဦးဇင်းတို့နာနာဘယ်တရားကိုသင်တယ်ဟောပြီနော်အဲဆိုရင်ဦးဇင်းတို့စိတ်ကိုကြည့်တဲ့အခါမှာအာကုသိုလ်စိတ်ရှိတယ်ပါဠိကအာကုတလဓမ္မလို့သူကသုံးမယ်ကုသိုလ်စိတ်ရှိတယ်ဒါကြတော့ပါဠိကကုတလဓမ္မလို့သုံးမ
Udua a chong dea. The a chong chong yala me jule ve. We belu hovare. Pido udule a chong dea. Aja akudo kudo a chong ebe. Kudo sore a chong dea yala me jule ve. We belu hovare. That's a shame about you. You actually need a rope. Mane. Always at an arcane, the ogo do yet than a man pitted segu jarly, Crialo quarry. Papillo Cria quarra leather. Usano, busily the Tomuabono, Criasura, Tone busily, and our Crialo quarry. To a Tomum at Dona. Tommy Balloman, Tanidabe. Kindana mobu, mere so kindana mobu. Don't you know, Jima, you don't like it. Being by Pitta, Talade, and our Crialo quarry. Engler or two Ludo Tomabono. ဘလို့ရတော့တော့သူကမရှိမဖြစ်မဟုတ်ဘူးသုံးခန်းဒီမှာယူသုံးတာအမြဲတမ်းသင်္ကန်းအောင်ပေါ့ဒါမျိုးစလို့အာကုတို့ယေရန်သင်္ကန်းတယ်ကုတို့ယေရန်သင်္ကန်းတယ်ဘာဖြစ်လို့အဝိဇ္ဇာတဏ္ဏအမှားအမှန်မှန်မသိဘူးအမှားအမှန်မှန်မသိတော့ဆွဲမှန်မသိဆွဲနေတာခရိယာကြတော့အမှားမှန်လည်းသိတယ်ဆွဲလည်းမဆွဲဘူးတဲ့ဟုတ်တာပေါ့ဗျာဘယ်လို မူလီလေးရှိတာပဲဝဲဦးလေးတွေရှိတာပဲလူချင်းတဲ့ချိန်မှာသူပြီးတော့ကြားလိုက်တာပဲရဟန္တာမျိုးမှာဖြစ်တဲ့စိတ်ဟာဒီတိုင်းပဲမျက်စိကမြင်ဖို့လွယ်နားကကြားဖို့လွယ်မြင်တဲ့ချိန်မှာသူကသုံးချတာကြားတဲ့ချိန်မှာသုံးချတာခစ်လောက်ထားတာမရှိဘူးအဲ့တော့ဘာပေါ့ခရိယာလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုခရိယာဒီအဓိကကဖရာရဟန္တာနဲ့ပဲဆိုင်တယ်ဒါပေမဲ့ 20 Catabum hobu. We meet up, Teman needed. The car lied down, delivered your mammy. Pensant or other did I mean, Mrs. Ura, point be layombe. Swenny bomb hobu. A twizura leve, do you be layombe? Swenny bomb hobu. Arajo do baho, Gria look for. Obino, as a saloa, Agula dama, Kudra dama, a bia peta, dama. D said the body and lady, set a pitcher pissing with Yoda Jaro. Anandra Obino Ajam machine said that a Jew pide. And what jam machine said that a Jew pide karma, Maniga little witty, say pissing legal, a champion big about him. Say Suda pitching and a pitam, hopefully. A John Tysima, pit up your woe. Hobby, say for pissing and using yoga and pure the Thomas Wayne. Dida Bowen. ဝင်ကစားနာဝင်ကိုပြစ်စေတာဒါကိုမနေ့ကပြောခဲ့တယ်သူရဲ့စိတ်ကစကူပါရှိတယ်အချင်းနဲ့ကြည့်မယ်ဆိုရင်2 8 9အဲ့ဒါအားလုံးဒီဝေပဲဝေပဲဆိုရင်ပါလာမလဲဗျာပေါ့အတူပဲဖြစ်တာအဗျာကတ္တမနေ့ကရှင်းခဲ့ပြီ2က အာဟေအကုဒလဝိဘေဥပေခာတန်တိရဏသူလည်းပဲဝိဘေပဲအဲ့ဒါကတရိစံပိဒံအတုရကေငရေတံဖြစ်စေတဲ့ဖြစ်တဲ့ခါမှာရလာတဲ့အကျိုးပြီးတော့အာဟေကုဒလဝိဘေဥပေခာတန်တိရဏလူရောလူပဲလူရမွေးတဲ့လူမျိုး ပြီးတော့မဟာဝိဘေရှိပါမဟာဝိဘေရှိပါဒီမဟာကုသိုလ်ရှိပါကြောက်ရတဲ့အကျိုးပေါ့နော်ဒီကိုးပါးကြတော့ရူပဝိဘေ၅ပါးရယ်အရူပဝိဘေ၄ပါးရယ်ဟုတ်ပြီနော်အဲ့ဒါကိုတည်တာဘုံဝင်ဝင်ကစလနာဝင်ကုပ္ပစီတာအကုန်ဖြစ်လာလို့မထင်နဲ့နော်မဖြစ်ဘူးမဖြစ်ဘူးကိုယ့်ရဲ့မွေးရပါတိုင်းဖြစ်တာဒါ၃၀တမှုမှာရှိတဲ့တော်အားလုံးကိုချုံနိုင်လို့စကုလို့ပြောတာ Kodwe so yin, te jare, te ne pa me shi wo. Pa pi lo, kodhi ape bong na ma ho wo.
ပြီးတော့ကိုယ်သည်ဆွမ်အာနာမကြမဟုတ်ဘူးပြီးတော့မဲကိုပြကိုပါဒါကပြမပုံသားပြုပါပြမအာရုပါပြမတယ်ဒီဝိဘက်ကိုပါတဲ့ကိုနဲ့မဆိုင်ဘူးအဲ့ဆိုဥစ္စာဆိုင်တာကဒီရှင်းပါမယ်ဆိုင်တယ်ရှင်းပါစလုံးလားဆိုဘယ်သူမှရှင်းပါစလုံးမဖြစ်ဘူးဖရာတာမှာတပါးပဲဖြစ်တယ်ဖရာရဲ့ပြည်တဲ့နေကိုပြောတဲ့အခါမှာ သမဏတာအဟာကိုညာနာတံပြောအာသင်္ခာရိကဝိပက်ဒီရှိပါတယ်မှာသမဏတာကိုညာနာတံပြောအာသင်္ခာရိကဝိပက် ဝိဘဲဆိုတာကအကြောင်းမဟုတ်ဘူးအကျိုးဒါဆိုရင်ဒီအကျိုးရတာဒီဘာနဲ့ဆိုင်တယ်အကြောင်းနဲ့ဆိုင်တယ်ရှင်းမှာပြည့်ခဲ့တာကဖျားရဲ့ဘဝမှာပေါ့နော်လှုပ်တဲ့ကုသိုလ်တိုင်းညံ့မရှင်းတာမရှိဘူးမသိဘဲနဲ့လှုပ်တာမရှိဘူးတိတိမှလှုပ်တယ်ပြီးတော့သမဏတာကုသိုလ်လုပ်ပြီးဆိုရင်လေဒီတင်ပြချက်ရိုးရာမို့လို့မိဘခိုင်းလို့ပတ်တော်မှာမရှိဘူး ချစ်ချစ်နဲ့နဲ့ဝမ်ပတ္တတာချစ်ချင်နုနုလို့တက်တယ်အဲ့ဒါသမဏတာတာကိုခေါ်တယ်ပြီးတော့ဖျားလောင်းလို့မြည်သည်သူများကနေပြီးတော့ကုသိုလ်လုပ်ပါပြောလို့လုပ်တဲ့ထက်မှမပါဘူးသူများကိုယ်သာကုသိုလ်လုပ်ပါလို့ပြောတာအဲ့ဒါကွာတယ်အဲ့ဒါကြောင့်သူလုပ်တဲ့အကြောင်းတရားကြီးလားစိတ်ပါလက်ပါလုပ်တဲ့အတွက်သမဏတာတာဟာကိုသိပြီးမှလုပ်တဲ့အတွက်ညာနာတန်ပြီးတော့သူများကခိုင်းတာမဟုတ်ကိုယ်တို
point. To the daga, sira di, sudi. Pema biyamwi male, lubima. Kapila watu ma, mwime. Ma sudi sula, ma le paramle. Pridandi. Tira ramina buwane, nire, tia buwane nire, that's your seti. Aramako, uwe. Ata shuse ma, bide, sudi. Ata buwa hidila, mishiro. Papilo, ajao mishiro. Obino. Eja dima, buwe biora la, alon saku wao biora. Achuri, chive. Tasuye, pia laundi, tamna tatago, nyana tambio, ate karega, wibe ne mwikere suye, tu jinga falo kerale. Nirunga balo da, chile. Weta na aswa, lulon lu. Tambi gano man, nitao kana ni. Lureka ma, same bone to the more who say bale bale bale. Pido, that be nuta nyana da hotu. That be nuta nyaye a jump at top bank chibazi. Ade Harigan, who do my bureau, moho who? Pian down. Pia long, I don't care, moho. Dibera mess of beer. Do me that shindy, and I'm a shit at him. Me pay a kitchen lalo, mabu. Dilumio say just she be done. Peace and loaded, peace and nine loaded to it. Chance Nakuyama. Pia, Tabia Rashida. Me look at your amu. Takua, Kunga dear Horane, me, Shana Pim. Nadakua, Kuto, Salome, Suye. Tama, Tamboda. Gorama Pia Pime. Get out with you. Check out user, look at Mohobuli. And I do go do, Roman loaded. Oh, ma, Yana Pimari. No, Yana Pidora gives a new Janapogu, Yamapile. But my Yana Pima Mobuli. Lose or have Luchina Mo, Legina. Dokali Joe Mamli Luchina. Dokani Nene Logi. Medio. And I go, Pialama, do you meet it? Mando a son's and she the Poku, dear Pippa in it. Throw on Rigo. Mangebe, Majibe, Totomeswe, Mala Adadia, Lushima, Hobu, Titikin. And I appear on your loda mobu, do the loda. Aja, let the gandy get needed, chain lima. Janda Pime Chinigo, Sombido. And Radeo, Consinua, Bion Mabo, the Duma de Dono Mobu, Google Lobby, the Dudu, the one we do it. Aja do act in Caricabe. And your piano at Buama, located Kudu Alondi. Parmi Seva Abiatose. At Alondi, some other Dago Yanadami Adenkariga. At John Rive, at a Piana Kama, a Jua, Pick them, a Jubiayare. The Kubenon, the Kumiao. Dima Shikurama, Dima Adenkariga to Kub, not at Dapin Kariga to Kub. Peter Domada Dago, Yana, Wait Payo, Adenkariga to Kub, Tadenkariga to Kub, Ligushi Babi. Pido Ubeka, the Domadanium, Ubeka Statue, Ubeka Dago, Nyanadambio, Aden Karika, Aden Karika, Chapuke Babi. Pido Ubeka Dago, Nyana, Webeo, Aden Karika, Aden Karika, Alasuba Shiku. Shambia Yodo, Shikumabu, a busy jump shiku. Jitila. Obino, as we in the one, the young ma, the boama a jute kuwe yam, Uzuman a jute kuwe. Get up, Pajuya Amazon. Dishibana Manoshi. Adding Karigala, Adding Karigala, Domnadala, Ubekala, Yana Nabila, Yana will lose in a Mukoda. I don't know what Pilia did. She could have got the cool one of them, sweet. Hopina. As we did that when we were not going to visit the quiet thing either. The moment they would say, Chili. But they never say, Pima, oh. They are same people. Huh, Shimia, they are same people. No, what are you? The one is so that the woman should have played. No, what did I get out of it? No, at the Tida Boeing, when I said, I'm going to visit at the wheat bed. Damn, no, and about my listener, who will look for it. But they do be up, we be. No, and we went, Madame Yan, up jacket. We have the thousand of Pensa, Duara, Wisdom, Maniga, Bureau, and Libo, no, and any review, though, you know. Now let on Pian Bio Bia Bono,
kudula wibela abya kedala pansailes of tiano. As a dida bowing, wingasalana, wingovisita, pido in palamezo, pensa, duara, witsen lunare. Pensa, duara, witsen. To the Korea. Ahe Korea. Yovida Korea manamia. A bia kata. Now, Peter of Bala Mesin, Saku Wayne. Saku Wayneaga, we bet. Udla web champion, Agudla web champion, Arazan Dinamo. Shemian Dima, Udla Westman, Dima Udla web Piama, Pagala Piama. Daga, but the landy jow yard at you. Obino, Daga. ပြည်သက်နေမတိုင်ခင်ကလောက်ခဲ့တဲ့အကြောင်းကြောင့်ပြရတဲ့အကျိုးအဲကြောင့်ကောင်းတာနဲ့မြင်မြင်မကောင်းတာနဲ့မြင်မြင်ဥစ္စာမသိဘူးဘာမြင်မြင်သူဒီဝိဘက်ပဲဟုတ်ပြီနော်ဝိဘက်ဆိုရင်သူလဲအာဗျာကတာပဲပြီးတော့တန်ပတိဆိုင်တန်ပတိဆိုင်သူလဲဝိဘက်သူလဲ อาญาตะตะပြီးတော့တန်တိရဏသံတိရဏသူလဲဝိဘက်ပဲဗျဝိဘက်သူကအာญาကတ္တဟုတ်ပြီနော်စကုတံတိဆိုင်တန်တိရဏအဲ့ဒါဝိဘက်အားလုံးဒီအာဟိတ်ထဲမှာပါတယ်ပင်စတော်တော်ဝိဇ္ဇံကြတော့အာဟိတ်ကရိယာလို့ခေါ်တယ်89ခုပါဦးဇင်းပြန်ပြောပြနေတာနော် ပြီးတော့အမေဆန်းတာလီနာပြီးတော့ပါလာမယ်။ဟုတ်ထောကနော်တော်တာဝိဇ္ဇာ။နော်တော်ဝိဇ္ဇာဆိုသူကကရိယာ။ကရိယာအဲ့ဒါရင်အာဗျာကတ။ပြောပြီးပြီဘယ်သွားဖြစ်ဖြစ်မျက်စိနားနှာခေါင်းရှာကိုဖြစ်ရင်ရမယ်။စိတ်ရှိရင်ရမယ်။ကရိယာနှစ်မျိုးဦးဇင်းတို့ရတာ။ဟုတ်ပြီနော်။ဟိုတော့ပြီးတော့ဦးဇင်းတို့ဘာဖြစ်မလဲ။ဇောဖြစ်မယ်။ So, Tua Tandirana Tombane, Mahawibe, Shiba. Tandirana Tomba. Mahawibe Shiba. Pabio Bio to be Webe. Webe, as in Abia Kada. As a Patama Gilade Kamapono, Dio Yarara Saku Yanada do Danda Miragada Daman, not Adu Yara Li. Tima Pabio did that when we were going to Pinia Lay. Totally, Mesia Bono. Oma Bavare Urima Burima, a Biagada Dama, Bissimana, Bissimana, a Biagada Damana, and Andra Bissina Bissia. Nadras a char, Machi, Setago Biola. A Biagada Biodagama, we bet she may agree as she may. As a zero di, Criam hold that way, we bet Lame Urima Burima, a Biagada Dama. Bissimana, Bissimana, a Biagada Damana. นันทราบิสินันปิสิยชีกาติฏฐบุญอัปยกตผิดแต่ด้วยไอ้อัปยกตก็น้อมมาผิดล่ะแม้วินาสลนะอัปยกตก็นันทราตติเนี่ยจิสุอยู่เลยนันทราสออัจฉาไม่ใช่ဒီမှာအစက်လေးခြားတာဟုတ်ပါဦးနည်းနည်းညားပါလေဘာနဲ့လို့ဆိုရင်စီးနေတဲ့ရေလိုပဲရေကစီးနေတာအမှန်ပဲမြင်မဲ့ကြီးတဲ့ပုံကိုယ်တွေအစ်တို့ထင်ကောင်းထင်မှာပေါ့ ဒီနေရာမှာရပ်ပြီးကျင်းနေစီလာတဲ့ရေဘယ်ရောက်ပါရင်အဟောင်းပြန်ဖြစ်သွားတယ်မြင်တဲ့အစအပြန်ထိုးနေတယ်အဲကိုယ့်ရဲ့စိတ်ထဲမှာတော့အဟောင်းလို့ထင်မှာပေါ့နော်တကယ်အတိတ်တကူးစီတကူးစီအစထိုးသွားတယ်အချားမရှိဟာရှင်မြားနားရပါဖြစ်လို့ဒီလိုဖြစ်တာလဲဒါဥစဉ်တော့ပြောလို့မရစိတ်တန်နေရမှာဒါအားလုံးဒီစိတ်ကြီးပဲနော်ဒါဝိဘက်စိတ်ဒါကရိယာစိတ်ဒါဝိဘက်စိတ်ဒါကရိယာစိတ်ဒါကုသိုလ်
say a piece of mulu, baho, say that ni yamalu. Saita ni yama. Peduani do ba pipa lu biolu, mayabo. Kana he the water, deep bones and pit. Pajapidale was in the biolu miao. Aja duavale, say da ni yama. Say ye the boat of our dan pinidaba. Piade came pansina mohu. So was what am I pia, good anga, throw out you go, do you say pipa lu biolu, mayabo. Biolu miavane. The Kuwait of Pinida, Padadirism, and Radati. Tidabuwe, Bungasalana. Abjagada, Abjagada. Bungasalana, Bungovisida, Abjagada, Abjagada. Urimas on ship. Bismas one now. That's when Tidabuin the Bungasalana Shimazuin, ship. Abu Baho, Urimano. Tidabuin Shimazuin, Bungasalana di, now. Tujarabaho, Bessimano. Aja Purima, Purima, Abjagada Dama. Bessimana, Bessimana. Abjagana Damana, Nandra Visina Visio. Doesn't Abjagada, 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 Tale Abjagada, Tale Abjagada. Tine Majaro, say Pisin Biorekama, Mean Delu Biora Mulo. Abjagada, Titan Biovene, Saku Wenyana, Dadu Saku Wenyu Core. Abjagada, how day? Dabi met Abjagada, Bioni Mesui, a kind of tinima solo. Warashide, Mimu, Majamu, Timasolo, Mohobu, Mine, Mimare, Chale, Javare, Papido, Pinsado, Rakore, Abjagada, Point Pinado, Ajadua, Ditan, Bali, Kulare, Saku, Yana, Dando, Dan, Dambida Gaza, Dama, Mano, Daduya. As a Saku, Yinga, Purima, Dambi Sanga, Pesima. Doesn't she mean Burima Burima Abegadama? Bissimana Bissimana Abegadamana Nandralu Hovala Hotabale. Damet Titan Tokyo did it. Sakuwayana Dadu Tandamida Gaza Dama Mano Daduya. Mina said Kudi Miona Mabi Wood. But do let her at a Kelesro, Lekande say it about Akela. Arabaho, Lekande. Arama Pume Dima Bobia. Mimi Bamam de Elega, as Baruchi Malay, a kind of him, bo. Ajao, Mine se de Kua. Lekande, say Tego, and I'd rather dinner, Jizubi, Takalite. Arane Amia Buya, Lekan Habi da Yadaku. Zuluga, Minkere, Lekan is a Balomale, Pula Nila Mela Walla Piana do Pito Biame. Ada do not have Diago, the end. Ajamano Dandu. And then be the Gaza Dama, Mano, Wayana, Daduya. Obino, and as me, let Canabida Balomale, Sozan be there, Sozan be on Magabu, a piba, Tobide. And I'm a Jaisiala, Jaisia Mahodala, Domodola Pisiala, Loma Pisiala, Jaita will pit. Duloga, a pitobi bidwabi. We are crying at the ally day. Jogoro Minga Bibia. Jomina Ligoro, Kimele can be dog, Sonam Biba. Be a pirito be. Arane, Sagan in Lobile day. Lekan be a day. Pio, Sonam be there. A pito be there. A puli. As we, a puli is a magenta go. I look at the water. Yesiga, Jaidam Hobuno. Sakuin as a Jedam Obu. Zoga Jaide. အဲ့ဒါကြတော့သူကတတိကိုပြန်ပြောင်းပေးတယ်အဖြေထုတ်လို့ကြိုက်တယ်ကြိုက်တယ်ဆိုရင်အာဟုတို့ပဲအဲ့ဆိုရင်ပူရိမာပူရိမာအာဗျာကတာဓမ္မဒီမှာရေးထားပြီးသားပိစိမာနံပိစိမာနံအာဟုတလနံဓမ္မနံအနန္တရပိစိနံပိစိယောမြေလို့ကြိုက်တယ်လို့သူပြောတယ်ဟုတ်တယ်လေမြေလို့ကြိုက်တယ်ဒီကြားထဲမှာဦးဇင်းအလုတ်အထားမပြောဘူး အဲ့လိုအထားလာကြောင်းငါမိမိမင်းလက်ခံမင်းစုံစမ်းမင်းဖြစ်တော့ပြီးပြီးတာနဲ့ကြိုက်တယ်တဲ့ဒါကတော့ကြက်တက်ရဘူးပြောတာဟုတ်မနေ့ကပြောခဲ့တဲ့ရွှေကုံစင်ကြီးညိုတယ်တဲ့မြင်တာပဲမြင်တာပဲဒါပေမဲ့မြင်တာတူပေမဲ့လို့ကြိုက်တာကြီးညိုတာမတူဘူးအဲ့ဒါစိတ်နဲ့ဆိုင်တယ်အဲ့ဒါကြောင့်မြင်တယ်
ကျွန်တော်လက်ခံတဲ့စုံစမ်းတဲ့ဖြစ်ထုတ်တယ်မိမကြိုက်နဲ့ကြီးညိုလိုက်အဲ့ဆိုပါပြင်မလဲပူရီမှာပူရီမှာအားပြကြတာတမ်းမှာပစ္စည်းမှာနဲ့ပစ္စည်းမှာနဲ့ကုသလနဲ့တမ်းနဲ့ကုသဖြစ်သွားတယ်ဒါပေမဲ့လူတန်းကိုဒီလိုမျိုးလုပ်ပြီးလို့မရသွားတချို့ရွှေကုန်တဲ့ပတ်သက်ပြီးအပြင်းမြင်တဲ့ပုံကိုယ်တွေဖျားရဲ့အလကားပါကောလို့မြင်တဲ့ပုံကိုယ်တွေဘာဖြစ်လာမလဲမြင်တော့မြင်တယ်
အဲ့ဒါဘာလဲဆိုတော့လူတွေကိုနားလည်လိုက်တဲ့အတွက်အရင်ကမြင်တဲ့အမြင်အလုံးကပြောင်းသွားတယ်တာမြင်ပဲဘာလဲဆန်စင်ဘာဟုတ်သိစင်စအဲ့ဒါကြောင့်မြင်တိုင်းချင်းတူပေမဲ့ဖြစ်တာချင်းမတူတာဟာအတွေ့အကြုံနဲ့အများကြီးဆိုင်တယ်အဲ့ဒါဘုရားကဘာဟုတ်သိစင်စတိတိနာကိုသိအောင်လုပ်ပါဓမ္မဓမ္မပဲအာရမဓမ္မပဲကိုယ်ချစ်တဲ့ပုဂ္ဂိုလ်ပါနေတာမဟုတ်လို့အဲ့ဘက်ကိုလိုက်တာမျိုးဘုရားမဖြစ်စေရဘူးချစ်တဲ့ပုဂ္ဂိုလ်ဖြစ်နေပါစေမှားတာမှားတာပဲလေပြုတ်ခဲ့ပြီးပြီပဲပုရိသဇမ္မာကျေစုကန့်တဲ့အဖေကို့အဖေပဲလေသူ့တပုတ်ကိုလိုက်ရမှာပေါ့အပယ်ကြတဲ့တိတော့လည်းမလိုက်နိုင်ဘူးဒီလိုမျိုးကျေစုကန့်တဲ့အဖေဘတော်မှာအဖေမခေါ်ဘူးအဖေလို့လည်းမတော်နိုင်ဘူးမတော်ဥစဉ်ဘာလို့မလဲမခေါ်ဥစဉ်ဝေးဝေးနေမှာအနားမှာနေမခေါ်ဥစဉ်ပြည့်ပြည့်အောင်မှာအဲ့ဒါသူကထွက်သွားတာအနောက်မှာတန်းတဲ့တရားကျင့်လိုက်တာသူ့ရဲ့သားကပြမပြရောက်သွားသူ့အဖေကကျေစုကန့်ပြီးတော့ကိုကလို့လို့အပယ်ကြသွားတာလေဒါပဲလေအဲ့ဒါကြောင့်လူတိုင်းလူတိုင်းအမြင်တူဖို့မလွယ်ပါဘူးဒီမှာမြင်တာချင်းတူတယ်မြင်တာချင်းမဟုတ်မြင်ရတာချင်းတူတယ်ဆိုပါစို့ရွှေလေးပေါ့အားလုံးကမြင်တာချင်းတူတယ်ဘာဖြစ်လို့ဝိဘက်အဲ့ဝိဘက်ဥစ္စာတော့ပြောင်းမှာမရဘူးအတိတ်ကကံတိုင်းမြင်ရတာအဲ့ဆိုအတိတ်ကကံဥစ္စာကိုလက်ခံရတယ်အတိတ်ကကံကအဖြေထုတ်ပေးတယ်အဲ့မှာပေစုတ်ပံမှာဇောဆိုတာကိုယ့်ရဲ့ဉာဏ်နဲ့အများကြီးဆိုင်တယ်ဖြစ်ချင်းလို့ဖြစ်တာမဟုတ်ဘူးလက်မခံနိုင်လို့ပြီးတော့အမှားမြင်လို့အဲ့ကြောင့်ဘာဟုတ်သိစင်တာတစ်ချက်ရယ်ပြီးတော့သိပင်စာလက်တွေ့လဲလောက်ရတယ်အတွေ့အကြုံလည်းရှိတယ်လက်တွေ့မလို့တော့မလို့စင်စင်မပြေဘူးအတွေ့အကြုံလည်းရှိတယ်လက်တွေ့လည်းလောက်တယ်ဒါပေမဲ့ကိုယ်ချင်းတည်းမကောင်းလို့များအဲ့ကြောင့်ဝီနီယောစာသူသခေတာအဲ့သုံးချက်လစ်ဖြစ်သွားပြီဆိုရင်ကြိုက်တာရောမြင်ကြိုက်တာရောကြာစက်ကိုဖြေလို့ရသွားတယ်အဲ့ဒါဇောပဲဘာဖြစ်လို့ဇောကိုဖြေဖို့လိုအပ်တာလဲသူကကံပါနေလို့ဟုတ်ပြီနော်ရမယ်နော်အဲ့ဒါဓာတိကိုစဉ်တော့အချင်းချင်းသီးသွားပြီဆိုရင်ပါဠိနဲ့ပြန်ပြီးတော့လစ်လုပ်ပြီးမယ်ဟုတ်ပြီနော်ဒါအပြကတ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 ပြီးတော့ဒါကုသိုလ်အကုသိုလ်အပြကတအပြကတဒါဆိုဝိဘက်ကရိယာမှန်တယ်များအပြကတနော်အဲ့ဆိုမနေ့ကပြောတဲ့အတိုင်းပါဠိလေးနဲ့ဥစဉ်တော့လက်လုပ်ကြည့်မယ်ထိဆုံးမှလာတာစကူဝိညာဉ်လာတဲ့ဆိုတော့စကူဝိညာဉ်ကိုဒီလိုမူတည်ပြီးတော့ပြောပြမယ်သောတာပန်ဆေဝါကာယလည်းအတူတူပါပဲဗျာအဲဆိုဆိုလူတယောက်ဟာအသက်ရှင်နေတာဖြစ်တဲ့တွေ့ပရိသတ်တွေဘုံရင်စုတိဆိုတဲ့သုံးခုတည်းမဟုတ်ဆိုဘုံရင်ဆိုတာဖြစ်နေပြီသားဟုတ်ပြီနော်ဘူးရင်ဆိုဖြစ်နေတယ်အဲ့ဆိုအခုရွှေတကောထားကြပါစို့ရွှေတကောရွှေတကောမြင်နေဆိုတော့တခြားမြင်တဲ့ဟာကိုသူကဖြတ်မှာအမြင်မတူဘူးလေဥစ္စာလိုစောင်းနှံနေတက်လာတယ်စောင်းနှံမှာပုံစံစုံစုံမြင်ခဲ့မှာပဲရွှေတကောရောက်တဲ့ဒီအဲ့ဒီဟာကြီးကမြင်နေလို့မရဘူးလေဗျာရွှေတကောရောက်ပြီဆိုတာရွှေတကောမြင်တာအဲ့ဆိုရင်ခုနကမြင်ခဲ့တဲ့အလုံးကိုဖြတ်ပြရတယ်ဟုတ်ပြီနော်အဲ့ဆိုရင်ပူရိမာပူရိမာအာပြကတာဓမ္မပိစိမာနံပိစိမာနံအာပြကတာဓမ္မနံအနန္တရာပိစိနာပိစိယအဲ့ဒါကိုပါဟောတိဒံဘဝင်ဘဝင်ကဆရဏဘဝင်ကိုပိစိတာရှုရကောမြင်လာလားကြားလာလားကိုယ့်ကိုဖြစ်ထုတ်ပါရှုရကောပြောရင်တော့မြင်မှရမယ်ဆက်လက်တန်လေးဆိုရင်တော့ကြားမှရမယ်ဒါပေမဲ့ဆယ်လဲတန်ကိုကြောက်ဖို့ဆိုတာတဲ့အမြင်ကပိုကြည့်တယ်ချီးဟိုမြင်ပြီးမြင်လဲဆိုကိုယ်ကမြင်ခြင်းလို့မြင်တာမဟုတ်ဘူးလေဟုတ်တယ်မလားရူပယတနံသက္ခုဝိညာဏဓာတုရဒါအနန္တရမဟုတ်နော်ရူပယတနံသက္ခုဝိညာဏဓာတုရဒါရူပယတနဆိုတာအာရမဏတတိမြင်နေလားမမြင်တော့အောက်ထဲခြာရေးမရဘူးကအာရမဏတတိရူပယတနအဲ့ဆိုဘာဖြစ်မလဲစကုဝိညာဏဓာတုရမြင်ခွင့်ပေးမှာဟုတ်ပြီနော်ရူပယတနစကုဝိညာဏဓာတုရလာပြီစကုတိုင်းမြင်လားမမြင်ဘူးတကားဆိုဖွင့်ပေးမှာမြင်တာအဲ့ကြဘာခံလဲပင်စာဒွါရာဝေစာ
รูปายงก็นี่တော့မျက်စိကိုတန်းညှိခိုင်းတော့မရဘူး။မြင်ဖို့အတွက်ပါဖွင့်ပြတယ်။ပင်စာဒွါရဝေဆန်အဲ့ဒါကိုပါခေါ်တကားလို့ခေါ်တယ်။ဥစ္စာဘလောက်ပဲမြင်ခြင်းနဲ့ပြောပြော။ဒီတကားမဖွင့်မြင်မမြင်ဘူး။သူစမ်းတာဒါပင်စာတော်ဝေဆန်သူစိတ်တမျိုးပဲ။ကိုယ်ကဘလောက်ပဲမြင်နေပြောပြောအဲ့ရမပွင့်ရင်လည်းကားပဲ။အဲ့ဆိုဥစ္စာမြင်နေမပွင့်နေပြောမှာပေါ့ဖွင့်ထားတယ်။အဲ့ကြောင့်မြင်န
ကိုယ့်ရဲ့စိတ်ထဲမှာတတ်တာဖီးရတဲ့အတန်ငါရဲ့နောက်တော့မှယုံကြည်တဲ့ပုံကိုဖြစ်တဲ့ဆိုရင်တော့အဖြစ်တစ်မျိုးထွက်လာနိုင်မယ်ကိုယ့်ရဲ့စိတ်ထဲမှာအတတ်တာမယုံကြည်တဲ့ပုံကိုတရားဖြစ်ဆိုရင်အဖြစ်တစ်ခုထွက်လာနိုင်မယ်မြင်နိုင်ရင်တူတယ်အဖြစ်ထွက်လာရင်တူတူပဲဒါကြောင့်မခရင်တရားပဲခေါ်ကောအစ္စလာမ်တရားပဲခေါ်တာဒါပါလဲဆိုမြင်ရှုတွေကိုဖျက်လို့ပြောနိုင်မယ်တူတူ
တစ်ခါနှစ်ခါသုံးခါလေးခါငါးခါ၆ခါခုနှစ်ခါမပြီးသေးဘူးအဲ့ကုသိုလ်ကဆိုပြီးတော့ဗာဖြစ်မယ်တရားရောတရားရောမြင်နေမျက်စိမှိတ်လိုက်မျက်စိထဲမှာမြင်နေတာအဲ့ဒါတရားရောဟုတ်ပြီတရားရောဒီသူကအပြာခတာကုသိုလ်ကနေတော့အပြာခတာကိုချိန်မှာမို့လို့ပါဠိတစ်ခုကြောင်းမယ်နံပါတ်6ကုသိုလ်အမြတ်ကတာကုသိုလ်ရဲ့ပေါင်းမှုလို့ကြည့်ရတယ်။တစ်ချိန်နှစ်ချိန်သုံးချိန်ပါတယ်။ဟုတ်ပြီနော်။ပထမတစ်ချိန်ကပထမဆုံးဟုတ်ပြီနော်။ဒုတိယတစ်ချိန်ကဒုတိယဆုံးအနေနဲ့စတမဆုံးတည်း။တတိယတစ်ချိန်ကစတမဆုံးအနေနဲ့ဒီမှာစတမဆုံးအမြတ်ကတာကုသိုလ်သုံးခါပါတယ်။သုံးခါဆိုရင်အလုံးခုနှစ်ချက်ရှိတယ်ရှင်ပြားဒီတော့နေတိုင်းပြန်ရှိခိုးနေတာပဲဘာဖြစ်လို့အကျိုးမပေးသေးတာလဲတတိကြည့်မယ်နော်ပရမဆုံးစင်းတို့ရှင်ကမြင်နေဆိုတော့စကုနဲ့ပတ်သက်ရင်အာအရမဏတတိရပါပြီအာရမဏတကူရပါပြီဒါဘာမှမဆန်ဘူးအာရမဏတတိကမျက်စိရှိတဲ့လူတိုင်းဖြစ်မှာပဲဟုတ်ပြီနော်တစ်ချက်ရပါပြီပြီးတော့စိတ်ဖြစ်စဉ်တိုင်းဇက်တိုက်ဖြစ်မယ်အဲ့ဒါအနန္တရတခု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 ဖြစ်သွားမယ်အနန္တရအနန္တရပြီးတော့သမအနန္တရတခုပေါ့ဒါလည်းဘာသာနာမလို့ခွေးလည်းဖြစ်တာပဲလေစိတ်ကစဉ်နဲ့ဖြစ်တာဟုတ်ဟောဒီအနန္တတတိထဲမှာဇောပါတယ်အဲ့ဒါကအကြောင်းဟိတ်ဖြစ်နေတယ်အဲ့ဆိုရင်ဟိတုအဲ့ဒီဟေတုကအကောင်းဖို့တော့လိုတယ်ဗျဟေတုကအမြင့်ဖြစ်ရုံနဲ့အပင်ခိုင်မလို့မထင်နဲ့အမြင့်ကဆွဲမှာအပင်ခိုင်တာအဲ့ကြောင့်ပြောပြသားဘာလို့သိစင်စဖျားဟုတ်တဲ့တရားတွေကိုကိုကတကယ်နာတတ်ဖို့လည်းလိုတယ်ပြီးတော့အကြောင်းကြောင့်ရမယ်အကျိုးကိုကိုကြည့်တဲ့ခါမှာပေါ့နော်ညာနာတမျိုးခေါ်တဲ့အမောဟိတ်မပါရင်ကုသိုလ်ဆိုတဲ့အကြောင်းတရားကမခံဘူးတော်တော်များများကအာလောဘဟဲ့အာဒောဒါဟဲ့လှူလဲလှူကြပါတယ်ယူလဲယူကြပါတယ်လှူတဲ့ဆိုတာဒါနာယူတာကသီလဒါပေမဲ့သီလို့လှူတာလားသီလို့ယူတာလားမိတ်ကြည့်လိုက်လိုလိုလှူတယ်လိုလိုယူတယ်ဘယ်လိုလုပ်တော့ညာနာတမျိုးဖြစ်မှာလဲဖျားလဲဒီတိုင်းပဲကျေကွန်ပြတ်သွားဖုန်နေတဲ့လူတွေမယုံရင်လေအခုကသာဖះဖုတ်လို့တအားနဲနေတာဥစဉ်တို့ဆရာတော်အခုဒီရောက်နေတယ်ဗဟန်ဆရာတော်ရဲ့လေဥစဉ်ရဲ့မေဆရာတော်ကနေပြီးတော့ရှန်ကုန်ခေါ်လာတဲ့ဆရာပေါ့ဒီမလာနေကကြာနေပြီသူ့ရွှေတော်ကဖះကိုဒီကိုဗစ်ဖြစ်ပြီးတဲ့ရွှေတော်ကပိတ်ထားတာကိုအခုတလောထပ်ဖွင့်လိုက်တယ်အဲ့ဒါတခါသွားတယ်တဲ့နောက်ဘရောမှမသွားတော့ဘူးအရှင်မြတ်ဘာဖြစ်လို့လဲမင်းကွာဖះပူးရင်သွားတာအင်တာဗျူးစီးရင်သွင်းတယ်လို့ပဲတဲ့ဘွယ်တော်အသက်ဖုန်နံပါတ်နေရာကြောင်းအကုန်ထည့်ရတာလေဖះတခုဖူးဖို့ကကုသိုလ်ဖြစ်ဖို့အရေးကြီးတာလေဘာလို့အကုသိုလ်ပြရမှာတော့ဟုတ်တယ်မလားအဲ့ဒါကြောင့်ဦးဇင်းတို့စိတ်တွေကလေတော်တော်လေးခိုင်မာမှမြတ်အဲ့ဆိုရင်ကုသိုလ်မှာအာလောဘအာဒောသဒီအမောဟမဟုတ်ပါဘူးအာလောဘကဒါနာအာဒောသကသီလအာလောဘဘာဖြစ်လို့ဖြစ်တာလဲအတော့တာပါကြောင့်ဖြစ်တာလေဒါလေးသိဖို့လိုတယ်လောဘမရှိခြင်းလို့အာလောဘဖြစ်တယ်ဒေါသမရှိခြင်းလို့အတော့တာဖြစ်တယ်လို့သိတာအမောဟဟုတ်ပြီရှိတော့ဘုရားသွားကြပါပြီတဲ့တယောက်ကြီးတယောက်စီစစ်ကြည့်ညီမလေးဘုရားဘာကြောင့်လာဖူးတာလဲကျမဗုဒ္ဓဘာသာလေဘုရားဖူးမှာပေါ့အဲ့ဒီမှာရှိနေတဲ့တီကင်းနေခိုးနေဗုဒ္ဓဘာသာမဟုတ်ဖះမှာနေတိုင်းရှိတယ်။ဟောကြည့်သွားမြင်တော့ကြည့်။ပြိဿနဲ့မြင်နေတာပဲလေ။ကုသိုလ်မရဘူး။အဲ့ဒါကြောင့်မြင်ယုံနဲ့ရောက်တာကုသိုလ်မတိုးဘူး။လူတွေကထေရဝါဒကိုကိုွယ်တဲ့ခါမှာပေါ့နော်။ဉာဏ်ရှင်ပြီးကိုကိုွယ်တဲ့ဘုရားသိရှာတယ်။နာတော့မနာနဲ့ပြု။ generation ပါလဲမသိဘူး။ Y လား X လား Z တော့မပါတာသိကြတယ်။ဟုတ်ပြီနော်။နာရောမနာနေဗျဥစ္စာဗမာတွေကလေဘုရားဘာသာကိုကိုယ်ရဲဆိုတာ
မီယိုဖလာအမီရဲ့ယိုးရာအဖေရဲ့အစင်လာမို့လို့ကိုးကွယ်နေတာပဲရှိတယ်ဒီလိုကိုးကွယ်တာမဟုတ်ဘူးဘာဖြစ်လို့ဘုရားကိုးကွယ်တာလဲအဲ့ဒါမှမှဒီရွှေလုံးရပုံပေါ်လာတာရွှေလုံးကပါလဲရွှေကုန်းရွှေလုံးပါနေကြနေနော်ဒီအမြင်တစ်ခုကိုပြောင်းတဲ့ခါမှာဒီဇောအာကောင်းမှုမကောင်းဘူးအဲ့လိုအာကောင်းရင်ဘာဖြစ်လို့လဲအဒီပတီအဒီပတီတိုးလာလို့အဲ့ဒါကြောင့်ရှေခိုင်းပြောနေတာဒါညာဖြစ်နေကြအဒီပတီကဖြစ်နေကြမဟုတ်ဘူးသန္တာမလေးခိုင်မာတဲ့အကျိုးကိုလိုချင်အဓိပတိပေါင်ကြိုးစားအဓိပတိမပါဘူးညာတော့ပြန်မပါတတ်ဘူးပါတယ်ဆိုတော့မှဝိမန္တဓိပတိခေါ်တယ်ပညာမပါတာများတယ်စန္ဒဓိပတိဖျက်ဖူးခြင်းလို့ရောက်လာကြတယ်စန္ဒဆိုတာကုသရေဟောင်းမှာအခုသူရေဟောင်းမှာလေစန္ဒပကင်းစတဲ့တေကိုဒီတိုင်းပဲဝရိယဝရိယလည်းပဲကုသဟောင်းဟောင်းမယ်အခုသူဟောင်းမှာမသိနိုင်ဘူးလေစိတ်နဲ့ဒီတိုင်းပဲကုသိုလ်လည်းစိတ်လည်းရှိတယ်အကုသိုလ်စိတ်လည်းရှိတယ်အဲ့မှာဝိမန္တခေါ်တဲ့ပညာတိတာနဲ့အကုသိုလ်မရှိဘူးတီးပြီးတော့ဘုမအဆွင့်ဒီဖျားလေးကိုနည်းနည်းပြန်ကြည့်ရှင်တော်ဘုရားဘာဖျားလဲဆိုတာဒီနောက်မှမရှိတာနားလေဗျဖျားနဲ့ပတ်သက်ပြီးကိုယ်ကိုယ်ဖို့အတွက်ရှောက်တဲ့ပုံကတခြားလူမဟုတ်ဘူးအနာရပိဟုတ်စင်တော့ဘုရားကရောတော်ဖူးရင်ပေါ့နော်စေတုံအကြောင်းတန်းမှာအာနန္ဒဘောဒီဆိုတဲ့ဘောဒီပိန်တမင်ရှိတယ်။ဒါနဲ့အောင်ပြကြည့်ပေါ့နော်။ဖျားကိုတိတ်ကြည့်ညိုတာပဲဒီအနာတပိန်ကြီး။အဲ့ဒါကြောင့်ပဲကြောင်းရဆောက်ပြီးတော့ကြောင်းဆောက်တာရိုးဆောက်တာမဟုတ်ဘူးဗျာ။မြေဝဲတာရွှေခင်းမြေဝဲတာကြောက်ဆရာကောင်းတဲ့တတ်တာတရားတွေ။မြေဝဲတာရွှေခင်းဝဲတယ်ပြီးတော့ကြောင်းဆောက်တယ်။အဲ့လိုရွှေခင်းပြီးမြေဝဲတာကိုသဘောကျပြီးတော့လေလူနဲ့လူတယောက်ချင်းအဲဇေတအမင်းသားသူအများကြီးမလူဘူးလူမြင်တာတဲ့နေရာမှာမအူလေးလူလားငါ့ကိုမအူလေးလှခွင့်ပေးပါတဲ့ဇေတအမင်းသားကအဲ့ဒါနဲ့နာရမဲနဲ့လေတယ်ဗျသူသောတာပန်နေဗျညာနာတန်ပြုံဉာဏ်ရှင်မိလူတဲ့လူတကူဟာနာမည်မပါလေကိစ္စမရှိဘူးကိုကကြောင်းတစ်ကြောင်းလုံးလူတယ်ဗျမြည်လဲလူတယ်ကြောင်းလဲလူဆိုတာအဲဒါဆိုကိုနာမည်တော့တတ်တင်တာပေါ့အနာရမင်ကြလို့လူသိလို့လေစေတုံကြောင့်လည်းသိတာလေအေယုံမေတ္တာအေကန္တမေဘဂဝါသာဝတိယဝိရတိဇေတဝံနေအနာထပိဏိကသာအာရမေနောက်ကမှအနာထပိဏိကသာနာလေကြောင့်နာမေဇေတုံကြောင့်စေတုံဆိုတာကဇေတမင်းသားရဲ့နာမေအဲ့မဟုတ်ဦးလေးတခုပဲလူတာမြေအားလုံးကိုသူစီမှာရွှေခင်းပြီးဝယ်ရတယ်ကြောင်းအားလုံးကိုအနာရမင်ဆောက်တယ်ဒီလိုမျိုးအများကြီးစွန့်ပြီးတော့လှူတယ်ဆိုတာအကျိုးမရောက်တန်ရဘူးဒါကြောင့်မသူလဲသူ့လဲလှူခွင့်ပေးပါဆိုတော့တောင်မွားလေးကိုလှူခွင့်ပေးပြီးတော့နာမည်ပါထိုးပေးလိုက်တယ်နာမည်ကစေတဝန်ကျောင်းတော်စေတမင်းသားလှူတယ်ပေါ့လေအော်ဘီနာဒီလောက်ထိကြီးညိုနေတဲ့ပုံကိုတရားဖြစ်နေမယ်ဆိုဘုရားကိုသူ့ကျောင်းမှာပဲရှိနေစေခြင်းတယ်သူ့ဖူးခြင်းတော့မဟုတ်ဘူးလာတဲ့ပုံကိုဖူးရအောင်ဒါလည်းနားလည်ဖို့ချိုးတကယ်အဲ့လိုမဟုတ်ဘူးရှင်မြဘဲမှမကြွရဘူးနော်ဒီမှာမနေသူက24နာရီလာနေပြီးတာမဟုတ်ဘူးခုနကရှင်မြသွားပြန်ပြီမင်းရှင်မြသွားပြန်ဖုန်းရကျောင်းမကိုမနေဘူး तू ကရောအိမ်မှာနေလို့လားလူတွေကတော်တော်ချင်းချင်းဖန်ဖန်နိုင်တယ်အခုစင်ကြောင်မြင်းနေပြောမှာပေါ့နော်ဘဲမှသွားလို့မြန်လို့အရင်ကဆိုကြောင်မမြင်ဘူးမချုပ်ချက်ပါနဲ့ဖះရေသားတော်ပဲဖះကိုယ်တိုင်ကစတာတာပိတ်ခဲ့ဝေစာရိကန်လေဖះလည်းမမြင်ဘူးတနေရာမတည်းမှနေရင်တယောက်ပဲသိမှာနေရာတိုင်းသွားရင်လူကသိမှာပေါ့တဲ့အဲ့ဒါနဲ့နာဓမေရလေဖျားလာဖူးတဲ့လူတွေနေဆောင်ကလာကြတာနေဆောင်ကလာကြတော့ဖျားမဖူးရဘူးဖျားမရှိတယ်မဖူးရဘူးလေအဲ့ဒါနဲ့နေတဲ့နဲ့ဂန္ဓာကုတီတဲ့ဂန္ဓာဆိုတာအနတ်နတ်တွေကိုဖျားမရှိဘူးဆိုတော့ဖျားရဲ့ចောင်းရှိမှာလေနတ်တွေကိုမိရှူပြီးတော့ဘုဇောခရိုင်ပါအခုတော့ကြည့်ရှိတယ်တကယ်ကိုရှိတယ်အဲ့ဒါကန္တာကုတိဆိုတာအဲ့ဒါသူစဉ်းစားတယ်ဘာပဲပြောပြောပေါ့နော်လူတိုင်းလူတိုင်းကအရိယာမဟုတ်ဘူးဖရာတရားတန်ခါယရဏသုံးပါးကိုကိုးကွယ်တာယုံကြည်တာကျင့်ကြံတာမှန်ပေမဲ့အသက်ထဆုံးကျင့်ကြံတဲ့ပုဂ္ဂိုလ်မရှိဘူးတကယ်လို့သူမတွေ့ရရင်စိတ်ဆင်းရဲမှာပဲအဲ့ဒါနဲ့သာရမေယျနေတော့သူနဲ့တည့်ရင်နေတဲ့ပုဂ္ဂိုလ်တရားကိုပင့်တာဒါရှာနန္ဒပဲရှာနန္ဒတော့ဘုဒ္ဓတာကြော်ဝါတာ
စကားနဲ့တိတ်တက်တာဖခင်ခွင့်မပြုဆိုတာတော့မခွင့်ပြုအောင်သူကလုပ်တာအဲ့လိုမျိုးအဲ့ဒါနဲ့ရှင်နာနာပြင်နေရှင်ပြားဖခင်မရှိတဲ့ချိန်မှာလာခုတဲ့ပုံပေါ်ဒီခွာရောက်ပါတယ်ဖခင်ဒါကြောင့်မို့ရှင်ပြားနဲ့ရှောက်ပေးပါလားဖခင်ကိုစားရေးပါလေပူဇော်လို့မရဘူးလားပေါ့အဲ့ဒါနဲ့ရှင်နာနာရှောက်တယ်ရှင်ပြားတခါရောဒီလိုလိုပြောပါတယ်ဖခင်ပေါ့အဲ့ဒါဆိုရတယ်ပူဇော်လို့ရတယ်ဖခင်နဲ့ပတ်သက်ပူဇော်တာကြဖို့မှာပေါ့ဓာတုဇေတိဩဒိတဇေတိပြိဘောဂဇေတိဓမ္မဇေတိဆိုတာလေဓာတုဇေတိဆိုတော့ပရိနိဗ္ဗာန်စံပြီးမှပဲရမှာတတ်တော်ကိုပူဇော်တာလေဩဒိတဇေတိတဲ့ဖခင်ကိုရှင်မှန်ပြီးပူဇော်တာပြီးတော့ပရိဘောဂဒါဖခင်ရဲ့အတုံးဆောင်ဖခင်အတုံးဆောင်ဆိုတာရည်တလုံးလည်းဖြစ်ဖြစ်မယ်တစ်ခုခုလည်းဖြစ်ဖြစ်မှာပေါ့ဗျာဖခင်ကအမြဲတမ်းတုံးနေတာဟာဆိုတော့ body ပင်ပြဘောဒီပင်ဆိုဘုရားအသုံးဆောင်တစ်ခုလိုပဲပြောလို့ရတယ်။ကြိုင်းနေခဲ့တာလေအိမ်မှာ။ပြီးတော့ဓမ္မဇေတိဓမ္မဇေတိဆိုတာဒီတရားတွေနဲ့ပတ်သက်ပြီးစာအုပ်ကိုဥစဉ်လိုဇေတိအဖြစ်ပူဇော်တာမျိုးပေါ့နော်။အခုရွှေဘုံဒီတန်းကြီးမယ်ဆိုရင်ပေါ့နော်။ဩဒိတ်တဇေတိယုဒါဘုရားပါဆိုပြီးတော့ယေဇူးပြီးတည်ထားတဲ့အရာအလုံးဟာဩဒိတပဲဒါမဲ့ဒီထဲမှာကာကုတံကောနာဂုံကတပကောရမကောရမတော့စံတော်ပေါ့နော်တောင်ဝေးရှိတယ်ပလင်ရှိတယ်ရည်သနုပ်ရှိတယ်အဲ့ဒါတချို့မေးသေးတယ်ရှင်ဘုရားဘုရားဒီကဘာပြိုင်ပေါ့နော်တတ်တော်အားလုံးပြည့်စည်သွားတယ်ဆိုဘယ်ခါလာကဘာပြိုင်အောင်မှာတော့ကွာကမ္ဘာပြတ်ဖို့အတွက်64ကံ64ကံဆိုတော့အခုမှ4ကံမြောက်ပဲရှိသေးတယ်အရိမတ္တရာမြတ်စွာဘုရားပြတ်ပွင့်5ကံမြောက်နောက်ထပ်ပြတ်ဖို့အတွက်59ကံကျန်သေးတယ်ဖယားရဲ့ဓာတ်တော်တွေအလုံးပျက်စီးသွားတဲ့ဆိုတာဟာဒီကမ္ဘာပျက်စီးမှာပေါ့နော်အဲ့ဆိုတော့အခုဖယား5ဆိုတော့မပြည့်သေးဘူးလေအရင်ကဖယားကိုဒီရွေးပြီးတော့တက်ခဲ့တဲ့စီတီရှိတယ်ဆိုပါစို့မြတ်တနောင်းမကွေးမြတ်တနောင်းမြတ်တနောင်းလေနာမည်ကတနောင်းကမြတ်တနောင်းလေအဲ့ဒါယူတက်ထားတာပဲရတာပဲလေအဲ့ဒါနဲ့ကာကုတံကောနာကုံကတ္တပံသူတို့ရဲ့အတုံးဆောင်တွေဓာတ်တော်တွေကိုထက်ထားတာမဟုတ်တော့ဓာတုစီတီလည်းဟုတ်တယ်အတုံးဆောင်ပါတဲ့အတွက်ပရိဘောဂစီတီလည်းဟုတ်တယ်တောင်ဝေးပါတယ်ရေတနုပ်ပါလေရေတနုပ်ဆိုတာကကြည်လက်သိမ်းပိုင်းကိုပြောတာကြည်လက်ခံလူ ਈ ဆိုပြောမှန်းမသိဘူးကြည်လက်လိုပြောရမှာပေါ့နော်အဲ့လိုပြောမှာပေါ့အသုံးဆောင်နဲ့ပါတယ်ဒီမှာဒါကြောင့်မွှေတွေဘုံဆိုမြင်နေရတာဒီဩဒိတာရိမှန်းပြီးတော့တည်ထားတာပြီးတော့တူတူပဲဒီဟိုပါပေါ့နော်ယုတ်တုတွေပါတယ်အဲ့ဒါလည်းဩဒိတာပဲအဲ့ယုတ်တုတဲ့လူစဉ်တို့ထပ်ပနာမထက်ကြပေါ့နော်အဲ့ဒါဆိုထပ်ပနာထက်လိုက်တယ်ထပ်ပနာထက်တာနှစ်မျိုးရှိတာပေါ့နော်တတ်တော်ထက်တာရှိမယ်ပစ္စည်းဥစ္စာထက်တာရှိမယ်ပစ္စည်းဥစ္စာထက်တယ်ဆိုတာပြားပြက်ပြင်းနောက်တစ်ခါပြန်ပြင်းတဲ့ခါမှာလှုပ်ခါစရာမျိုးပဲနဲ့ဒါကိုယူပြီးတော့တဲပါလို့ယူချက်နဲ့ထက်တာပေါ့နော်ရွှေကုံကြတော့ဘုရားရဲ့ဆန်တော်ပါတယ်ဟုတ်ပြီနော်အဲကြောင့်မို့ဓာတုစီတွေလည်းဟုတ်တယ်အသုံးဆောင်ပါတယ်တော့ပရိဘောဂစီတွေလည်းဟုတ်တယ်ပြေကတော့မို့ထက်တာမထက်တာမသိဘူးအဲဆိုရင်ဩဒိတစီတွေဓာတုစီတွေပရိဘောဂစီတွေထိုက်တယ်ကျေးဇူးရှင်တွေအဲ့လောက်လည်းတွေးမှမဟုတ်ပါဘူးရွှေကောင်အမလေးရွှေများလိုက်တာသူ့လက်ပြမှာရွှေကြည့်ပေါ့ရွှေပဲတော့တော့ကြည့်နေတယ်ဒါကြောင့်မို့ဒီမှာဇောဟေတုတတိအာမကောင်ဘူးအမြင့်မခံဘူးအမြင့်မခံရင်အကြောင်းတော့ဖြစ်တာပေါ့နော်ပရမဇောဒုတိယဇောတတိယဇောပရမဘောမှာပြေးမယ်အားနဲ့တော့မပြေးနိုင်ဒုတိယဘောမှာပြေးမယ်အကုန်လုံးအားနဲ့နေတော့ဒုတိယဘွားလည်းပေးဖို့မလွယ်ဟောအလဲဆုံး၅ချက်ကျန်တယ်ဒုတိယဆုံးမှဒီဆက်တမဇော့ဒီပေးခြင်းနဲ့ဖြစ်တော့အားနဲ့နေဆိုတော့အကြောင်းတိုက်ဆိုင်ဖို့မလွယ်မလွယ်တော့မပေးအကုန်လုံးအဟောတိကံကြီးမဖြစ်နေတာအဟောတိကံဆိုတာမပေးတာမဟုတ်ဘူးအကြောင်းတိုက်ဆိုင်မှပေးမယ်ဆိုတော့မတိုက်ဆိုင်တော့မပေးမတိုက်ဆိုင်တော့မပေးနဲ့အဲ့လိုလုပ်ခဲ့တဲ့ကုသိုလ်ဘလောက်များဟဲ့ပြီတဲ့ကုသိုလ်လို့ရင်ကုသိုလ်ကြိုးပြရမှာပေါ့
အဲ့ကြောင့်ဆိုတတိယကိုထည့်တဲ့အခါမှာအနန္တရစင်တဲ့ဖြစ်တဲ့ဆိုနဲ့မလုံတော့ဘူးဟေတုဟေတုမှာဆိုပြောခဲ့ပြီးသားဒါနာလုပ်တယ်အာလောဘဟေသီလဆောက်တယ်အာရောတာဟေဒါနာသီလလုပ်တန်ဒီစွန့်တာပြီးတော့လွတ်ချင်တာလို့သိရင်အာမောဟဟေအာမောဟဟေမပါဘဲနဲ့ကုသိုလ်မြင်မှာမခံဘူးအဲ့ကြောင့်ဖရာဖွင့်တတိထားပါဒါအတွေ့အကြုံပဲဒါအတွေ့အကြုံပဲနော်အခုစပေးတင်တဲ့အတွက်တွေ့ကြုံရှိတယ်ဒါဆိုရင်ဘယ်ဇေဒီကိုဦးဇင်းတို့ဇေဒီဆိုတာတဲ့ထားမှာဇေဒီမဟုတ်ဘူးဘူးနော်အိမ်မှာရှိတဲ့ပုံတော်ပဲဖြစ်ဖြစ်သုံးမဟုတ်ထူထားတဲ့ရုပ်တုပဲဖြစ်ဖြစ်အဲ့ဒါအားလုံးဒီဩဒိတာရေမှန်းပြီးတော့ပူဇော်တာဩဒိတာဇေဒီကိုပူဇော်တယ်တကယ်ဖရာအစ်စ်ပဲအဲ့ဆိုရင်လူကြီးရှေ့မှာနေတဲ့လူငယ်ဟာနေချင်းတို့နေလို့မရတယ်လို့ပဲဖရာရှေ့မှာနေတဲ့ကိုဟာဖြစ်ချင်သူဖြစ်လို့မရအောင်စိတ်ကိုပြန်ပြီးတော့တင်ရတယ်အဲ့ဆိုရင်အနန္တရဖြစ်တာချင်းတူပေမဲ့တတိကွာသွားတယ်ဟေတုတတိကွာသွားတယ်ပြီးတော့အဒီပတိတတိကွာသွားတယ်အဲ့ဆိုရင်ဖရာရှေ့ကိုလာချင်းတူတူအကျိုးရတာချင်းမတူဘူးကုသိုလ်လုပ်တာလုပ်တာချင်းတူတူအကျိုးရတာချင်းမတူဘူးဘာဖြစ်လို့တတိကွာလို့အာရမဏဖြစ်မယ်အနန္တရဖြစ်မယ်ဟေတုကတော့အားနဲ့တဲ့ဟေတုဖြစ်ရင်ဖြစ်မှာပေါ့နော်ဒါပေမဲ့အဒီပတိဖြစ်ဖို့မလွယ်ဘူးအကြပညာထက်ပါလို့ပြောတာပညာထက်တော့ဝိမာန်တတိတိတ်ခိုင်မာတာပဲမြင်တာပဲလေအမြင်နဲ့ကုသိုလ်ရတာဒီနေ့မှတရားနာတယ်ဆိုလို့ထက်ကြည့်ထက်ကြည့်မယ်နော်စကုနေရာမှာတော့လာတယ်ဟုတ်တာရှိလို့နေရာမှာဆလက်တန်ထက်မလားတရားတန်ထက်မလားချက်ကြဖို့ထက်ရကိစ္စဆလက်တန်ဥစဉ်ကုသိုလ်ဖြစ်တာပဲသူများတော့မသိဘူးစင်တိတ်သဘောကြတာညာဖက်ကိုညာဆိုဦးစင်တို့ကြောင်းမဆိုရင်ခုနှစ်ဖြတ်ရှိကိုတယ်အရင်ကရွှေတကောင်ကဆန်တန်မပိတ်တာဟုတ်ဖြတ်ရှိကိုပြီးရင်ရွှေတကောင်ကတက်ထိုင်တာလေတွေကလည်းတိုက်တယ်ညာချမ်းလည်းဖြစ်နေတယ်ပြီးတော့ရွှေတကောင်ဖျားမှလေလေတက်လို့ဆက်တဲ့တန်လေးရည်ချွင်းချွင်းချွင်းမြည်တာစိတ်ကြည်ညိုးတယ်ပေါ့နော်ကုသိုလ်ဖြစ်တယ်နားကြားတာလေမျက်စိကမြင်တာလေမြင်တာကတဲ့ဝိထိမတူဘူးဒီတော့ပြောင်းပြီဟုတ်ပြီနော်အကုန်ပြောင်းတာဗျမြင်တာ6ခုဖြစ်တယ်လို့ကြားတာလည်း6ခုပဲအကုန်ပြောင်းသွားတာအဲ့ဆိုကုသိုလ်ကစက်တိုက်ဖြစ်နေတာအဲ့ဒါမြင်အောင်လဲကြည့်ကြားအောင်လဲလုပ်တရားနာတာပဲလေကုသိုလ်ရအောင်တရားနာရုံပဲဆိုကုသိုလ်ရရုံလေးပဲရမှာပေါ့မဖြစ်မဟုတ်ဘူးဖြစ်တယ်ဇောပဲလေပူရီမာပူရီမာအတရကတဲ့နမှာပစ္စည်းမနပစ္စည်းမနကုသတမနနန္ဒရာပစ္စည်းနပစ္စည်းအနန္တရာတတိရတော့သူ့လိုသူလိုနေမှာပဲဒါမှမဟုတ်အနန္တရာတတိနဲ့ဘဝကိုသွားလို့မရဘူးဒီမဲ့ဟေတုတတိအဒီပတိတတိနဲ့သွားရတယ်ဒါမဲ့လူတွေကဖြစ်ရုံပဲဆိုအေးဘောဖြစ်ရုံပဲဆိုဖြစ်ရုံပဲရမှာပေါ့စားရရုံပဲသုံးရရုံပဲမြင်ရရုံပဲကြားရရုံပဲဖြစ်နေမှာပေါ့အခုဒီမမှတ်သေးဘူးလားတရားနဲ့နာခဲ့ဘဝမနေတော့ပါနာရှိလို့ကြားနေကြတာလीအသိရှိလို့နာတာမှမဟုတ်တာမနာပါနဲ့နော်ကြုံလို့ပြောတာတခါတည်းနောက်တော့ဒါမျိုးဘတော့မှမလုပ်အောင်တခါတည်းပြောလိုက်တယ်တခါကျရင်လူတွေကလीဥစ္စာအထူးအလေးပုရုဇဉ်ပုဂ္ဂိုလ်တွေပေါ့နော်ပုရုဇဉ်ပုဂ္ဂိုလ်တွေကချော်ပြောလို့သိမစွဲဘူးဗျနောက်နောက်လေးပြောလိုက်တော့တရားကိုနာခါနေကြရင်ဥစ္စာတိုင်းကြလိမ့်မယ်ဟာပြောထားတာဥစ္စာပြောထားတာမဖြစ်ဘူးဒီလောလောလာပဲတတ်နိုင်အောင်ကုသိုလ်တို့တော့ပေါ့ဒီကတော့လူမုန်းပြေလို့ကိစ္စမရှိပါဘူးဗျာတတော်တွေသာကံကောင်းမဲ့ဆိုရင်မုန်းရင်မုန်းပါစေကိစ္စမရှိဘူးအခုလည်းချက်တာမှမဟုတ်တာနော်မုန်းဖို့ဘာဖြစ်တာမှလို့ဒါပေမဲ့ဒါမျိုးမသိခဲ့ဘူးဒါမျက်စိမျက်စိမှလည်းပဲဘလို့ဆွမ်းလည်းစကြည့်အာရမဏရှိတယ်အနန္တရရှိတယ်သမဏန္ဒရှိတယ်ဟိတုရှိတယ်အဓိပတိရှိတယ်ဒါသင်နေဆဲမို့လို့ပြောတာနောက်ထပ်လာမယ်သာဇာတရှိမယ်အညာမယ်ရှိမယ်ပြီးတော့ပုရိဇာတရှိမယ်သံပြုတ်တရှိမယ်အဋ္ဌရှိမယ်နတ်ရှိမယ်ဝိကတရှိမယ်အာဟုတရှိမယ်တတိကလည်းရမို့ဒါပေမဲ့အိမ်ပြည့်ပါလာတဲ့လူကတော့လုံးမရဘူး quality ပြည့်တဲ့လူမှတော့လုံးရတာဒါကြောင့်ဒီမှာထောက်ပြတာ quality ဒါဟေတု quality ပဲမြင်လို့မြင်တယ်လို့ပြောဘာထူမှလဲမြင်လို့သိတာပဲဖြစ်ပါစေပေါ့မြင်လို့စွဲတာပဲဖြစ်ပါစေပေါ့အဲ့ဒါမှကုသိုလ်ကတိုးတာတော့ခဲ့တဲ့လူကြီးပြောပေါ်နေမနေတော့ဒီကုန်းနဲ့ကြည့်ရမင်းနေပဲမရင်ရောက်မလားပဲရောက်နေမသိဘူးပေါ့နော်
ဟိုတီးစေခြင်းပါတယ်တကယ်ကိုတီးစေခြင်းပါတယ်ရိုးရတိုင်းလာတာရအဆင်မပြေဘူးအဲ့ဒီရိုးရတိုင်းလာလို့ဗုဒ္ဓဘာသာကိုယ်ကိုယ်တဲ့ပုံကိုယ်တွေပဲမိုင်မဲနေကြတာလေအခုကြည့်လေကိစ္စဆက်ကဘယ်ဘာသာကိုယ်ကိုယ်တဲ့ပုံကိုယ်တွေမဟုတ်လို့လေနာတော့မနာနဲ့ဗျာဘာသူမှလည်းရိုးရတာမဟုတ်ဘူးအာကုသို့အာကုသို့ပဲကုသို့အာကုသို့ပဲဒါပေမဲ့အာကုသို့ရဲ့တတ္တိကုသို့ရဲ့တတ္တိကိုသူနားမလဲဘူးကုသို့ရဲ့တတ္တိကဟေတုနဲ့အဓိပတိသာတတ်သွားကြည့်နိဗ္ဗာန်အမြန်ကြက်လို့ပြောဒါပေမဲ့မဟုတ်တဲ့နေရာမှာအာကုသို့ဟေတုအာကုသို့ဓိပတိတတ်တော့လေအပေါ်တိတ်တော့ရှုံခုံချတော့ဖြစ်နေမှာပေါ့မဖြစ်စီခြင်းဘောနော်သာသနာနဲ့လည်းတွေ့ကြုံနေတယ်ပြီးတော့တရားတွေလည်းရှင့်နေတယ်တရားမှလည်းပဲရှိပြီသားဒီမှာဒါစိတ်တနေရာမှာဆက်ရဖြစ်စဉ်ပေါ့နော်နောက်ထပ်ကာမနေရာမှာလည်းရှိသေးတယ်ကာမနေရာမှာဒီမဲ့ကံလေးဘာဖြစ်လို့ကံဒီလိုပြေးပါလဲသူပြောလို့မရသူပြေးချင်လို့ပြေးတာအာကာမနေရာမှာခေါ်တယ်တန်းကြောင့်ကံကောင်းအောင်တော့လုပ်တာရှင်ပြပြောတော့ကကံကောင်းမပါပါလွတ်ချင်လို့လွတ်ချင်တဲ့ပုဂ္ဂိုလ်ကကံကောင်းပြီလားလေရချင်တဲ့ပုဂ္ဂိုလ်ကကံမကောင်းတာဆိုတော့ကံကောင်းတဲ့ပုဂ္ဂိုလ်ကာမနိယမယာပြေးပြီဆိုရင်ပြည့်တဲ့ပို့သွားတာပေါ့ပြီးတော့လာအောင်မယ်ဗီဇာနိယမဆိုတာဗီဇာနိယမတေးစီဆိုင်ရင်အုံးမေမပေါ့ဘူးလေဘလို့တော့ပေါ့မှာလဲတေးစီဆိုင်တေးပင်မပေါ့မှာပေါ့တေးပင်ပါတိတိမှာတေးအသိပဲတိမှာပေါ့အေးသေးသေးအုံးသေးသေးနေအချီရလာပြီမှာပေါ့အဲ့ဒါသူ့ဗီဇာတိုင်းဗီဇာနေရာမှာပြီးတော့ဥတုနေရာမှာဥတုအမလေးနွေရတဲ့အေးလိုက်တာအဲ့ကောင်ကနေတော့ဟုတ်မှာပေါ့နွေရတဲ့ပုံမှာပေါ့ဒါရှင်းရှင်းလေးကိုဒါဥတုနေရာမှာပြီးတော့နောက်ထပ်နေရာမှာတခုရှိသေးတယ်ဓမ္မနေရာမှာဆိုဓမ္မနေရာမှာဓမ္မနေရာမှာကို definition တခုဖွင့်လို့ရတယ်တရားရဲ့တဘာဝကုသိုလ်ပါကုသိုလ်လည်းပေးနေမှာအကုသိုလ်အကုသိုလ်လည်းပေးနေမှာပဲဒါဓမ္မနေရာမှာပြီးတော့ဖျားလောင်းတွေလေပြည်တယ်နေတဲ့အခါမွေးတဲ့အခါနေသားလည်းသူများနဲ့မတူဘူးသူများတို့လည်းမဟုတ်ဘူးပြည်တယ်နေပြီဆိုရင်တော်တော်ထူးထူးဆန်းအိပေါ်လေးကိုယ်တော်လည်းကောင်းတာအောင်ပြီးတော့ဒီအမေရဲ့ပိုက်ထက်ဝင်ပြီးတော့လေ9ရက်14ရက်21ရက်စသည်ဖြင့်တဖြည်းဖြည်းနဲ့မြန်မြန်လာတဲ့အခါမှာလေခန္ဓာကိုယ်ကြီးလာပြီဆိုရင်ဥစ္စာနဲ့မတူဘူးတဲ့တို့ကြတော့ထိုင်းနေတာတဲ့လေမမထိုင်နေသလိုပဲတဲ့ပြီးတော့သူမြဘာမှမမြင်ပဲသူ့ကိုသူ့အမေကမြင်တယ်တဲ့အော်ငါသားလေးထိုင်နေပါလားအေးဆိုင်ရင်နာမယ်ကျင်းမယ်ဆိုတော့သိတဲ့အတွက်အေးဆိုမစားဘူးအဆက်ဆက်မစားဘူးအဲ့ဒီမျိုးဖြစ်နေတာဓမ္မနိယမသဘာဝပဲပြီးတော့မွေးတဲ့ခါမှလည်းဒီတိုင်းပဲသူမြလို့မလေး OG ပါပြရစရာမလိုဘာမှလုံးဆယ်မလိုဘူးအခုကမှတော့ပြရတာလေပတ်စံကုန်ခန်းတာပိုက်ဆံကုံမှန်ကြောင့်ရင်စားခဲ့တဲ့ကုသိုလ်ကောင်းကောင်းလုပ်ခဲ့။အခုကပိုက်ဆံကုံမှန်ကြောင့်နေကြတာလေ။အဲ့တော့ကြောင့်တယ်ပဲပြရတာပဲ။ကုသိုလ်ကောင်းရင်သူများပြဆက်မလို့ဘူး။သူများကိုလာကြည့်မှာ။ကုသိုလ်မကောင်းလို့သူများကိုသွားပြနေရတာ။နည်းနည်းပေါ်လေ။ခေစကားပြောနေရှစ်တိုင်သိလို့ရတယ်။ဟုတ်ပြောတာကိုကန်နဲ့ကိုဂရုမစိုက်အဲ့တော့ဆရာဝန်များလားလေးလေလူတွေကန်ဆိုးတဲ့ဆိုတာပြလေးတွေပဲ။ဘာဖြစ်လို့လဲ။ပုံစံဆောင်ကုနေရတာလေ။လူတိအောင်ကျမ်းမနေဆရာဝန်ဆိုတာတို့ကမလို့လားလို့လား။ရှင်ဘာကူလာလို့လို့တာလောကမှာရှိနေတဲ့ဆရာဝန်တွေယူသွားမယ်။ရှင်ဘာကူလာနားတော့မစီဘူးလေ။ပြီးပြီ။ဘယ်နေရာသွားခုချင်တာကပြော။ဘယ်နေရာကိုမှာခွဲစရာလည်းမလိုဘာမှလုပ်စရာမလိုဘူးလေ။အဲ့ဆိုရင်ဆရာဝန်တွေနေတာကိုကိုဗစ်ကာလမှာတွေးလိုက်တယ်။အော်ဆရာဝန်နေလိုက်တာတကယ်မဟုတ်ဘူးဆရာဝန်နေတာမဟုတ်ဘူးကံတွေနေလိုက်တာကုသကံနေတယ်ကုသကံနေတော့မပြေယောဂဖြစ်ကြတာလေလောက်ကြပါဒါကြောင့်မို့မြင်းမြင်းကြာကြာနန်းနန်းစာစာတိတိနောက်ထပ်ဝိတိတမျိုးကြံနေတယ်တွေးတယ်ဝိတိဒါပင်စတော်လာပြောတာနော်ပင်စတော်လာမျက်စိနားနှာခေါင်းရှာကိုနဲ့ပဲသက်ဆိုင်တာရေတန်ရေတန်ဓမ္မနန္ဒရာရေတန်မှာဥပ္ပစံဒီမဟုတ်သေးဘူးဟုတ်ပြီနော်ပါရီမကုန်သေးဘူးတချို့တကားမေးတယ်ရှင်ပြန်ဒီဟိုပဋ္ဌာန်းသင်တဲ့တဲ့ခါမှာပေပါလေးကိုဒီဟိုလေ့လာမလဲ။ဟာလေပြင်မြန်ပြင်မြန်ဆောင်ဝတ်ဖြစ်ခြင်းလို့လားမလို့ဒါလေးသိညာပြီရှင်ပြန်ရင်ဒါလေးတော့မှတ်မိပါဘူးကိစ္စမရှိဘူးဖျားကိုဖူးတဲ့ခါမှာမြင်ပြီးဆိုရင်စိတ်ကိုမလွင့်စေနဲ့အဲ့ဖျားဆိုတဲ့အာရုံမှာပဲထား
เตียนาได้คํามาแล้วเว้ยสึกก็ไม่ลื่นเส้นเนี่ยไอ้เตียมาไปอ่านใส่อะดิบดิเว้ยกูก็ပြောเสร็จไม่รู้เลยตู้ทุกพินนี่ล่ะไอ้อยู่ทําไมกูပြောทํามาเอาขึ้นมาอะยังก็ไม่ပြောอูเลยเตียสนาเลยเอ๊ะดิเตียมไม่กองดีหรอกทุกชินน้าทําไม่รู้เลยอะดิเตียเนี่ยไม่กองดีหรอกก้องเนี่ยเตียไปชื่อเลยอะกองซ้องเนาะไปถ้าตากองซ้องมาเลยเลยบ่ดิหลูนี่เนี่ยก็ตะเก้กู ที่ผมเนี่ยมีมาเนาะผมเนี่ยเปล่ามาเปล่าพี่ตาเปล่ามาอนาคตมันไม่ใช่ติดกันกองน่ะเนี่ยอนาคตมันเปล่าเลยโตดันตัดดีเนี่ยอุเซ่ชื่อมาไม่ทันเยอะเปล่าเปล่าน่ะเปล่าแต่ก็ตัวเปล่าหมดป่ะตะจานน้องเปล่าละอกองน้องเปล่าละเนาะเอ้าส่วนโซสุดแล้วตะบาวอ่ะจี้ได้คํามาเฮดูแล้วဟုတ်တယ်ပြီးတော့อดิบดีแล้วဟုတ်တယ်อดิบดีอ่ะกู้ปုံมาหมู่ดีเนี่ยตัวเมียแท้มาปานได้มาอูตัวอ่ะไม่ปานได้มาอูไอ้แท้มามาอดิบดีมาอก
နေတဲ့လို့တယ်။ဟောအသက်ကြီးပြီးသေတော့မယ်ဆိုတဲ့အခါမှာအမြင်အမြင်ကကြော့ပြီ။အမြင်မှအကြမ်းမဟုတ်ဘူးအသံကရှားနိုင်သေးတယ်။မြင်တာမရဘူးမှုန့်လာလို့ဘာမှမမြင်ဘူး။ဒါကြောင့်မို့အသံရှားနိုင်တယ်အသက်ရှင်နေလို့အနံ့ရှားနိုင်တယ်။ဒါသတိထားရတယ်။ဒါကြောင့်မို့တရားနာတဲ့အခါမှာအာရုံစိုက်ပါအသံအတွက်ပြီးတော့ပန်းလှူတဲ့အခါမှာအောင်အောင်ဆိုင်ပါအနံ့အတွက်မျက်စိနဲ့တော့လှုပ်လို့မရဘူး။ဥမာတိခဏီးဖြစ်တဲ့ပုဂ္ဂိုလ်ပန်းကိုကြည့်ပြီးတော့ရှေ့ကနေလှုပ်ရလို့မှမရတာ။အော်ဒီမှာပန်းကြီးကြီးဆိုမိမမမြင်တော့တာ။သိမဲ့လူတယောက်မဖြစ်နိုင်တာ။ဒါကြောင့်ကြွတင်ပြင်ပါ။ဒါမရဏတနာဇောတွေပေါ့နော်။အာတနကံအတွက်အဲ့ဒါနဲ့သူ့ဖေကိုသူ့ဖေရဲ့ချင်းနေတည်နေပြီ။တည်တဲ့ပြင်အဲ့ဒီဖေဆိုတဲ့လူကလည်းအော်နေပြီ။ตายเกบองกูบองมะคุยเลยซ้วยนี่พี่ဟုတ်ดิငရဲမှာငရဲခွေးဆိုတာရှိတယ်အိမ်မှာမွေးနေနဲ့ဥမာရှိပြီသားဟုတ်တော့เนาะတချို့ကအိမ်မှာမွေးနေရခွေးကိုမွေးစရာမလိုတော့ဘူးဟိုရောက်ရမှာပဲအဲဆီရှင်းလာကြိုက်တာတော့ပြောအကုန်ရှိတယ်အဲ့မှာငရဲခွေးရလိုက်လို့တဲ့អော်တာតាတည်တယ်တော်သေးတာဘောဗျာဖုံကြီးဖုံကြီးနဲ့ဖြစ်နေတာရယ်ရမ်းတာလည်းဖြစ်နေတာရယ်စပေးတတ်တာရယ်ကလူတယောက်ရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်တော်တန်းစင်အဖေကអော်နေပြီနာလို့ကျင်လို့ပဲထင်မှာပေါ့ကိုကြောင့်မောင်ကဲကြောင့်မောင်နှိမ့်ကြပါအောင်ဆိုရင်အောင်ရောပြောင်းပြလို့မရဘူးလေဒီမှာအာရမဏပြောင်းပြရင်အနန္တရပြောင်းတယ်အာရမဏပြောင်းရင်အနန္တရပြောင်းတယ်ဆိုတာသိဖို့အဲ့ဒါနဲ့ကိုင်လေးတွေဥစဉ်တွေကိုချက်ချင်းပန့်ခုခိုင်းတာလေပန့်ခုပန့်ခုပန်းစီဒီလောက်တာပန်းစီအများကြီးဆိုတော့ဗျအနှံ့ထွက်လာတာပေါ့တိကန်ခိုင်းတယ်တဲ့အဖေအမလို့တော့အာယုံကပြောင်းလာတာလေ။မှာအဖေကိုရည်ရွယ်ပြီးတော့အဖေအတွက်ရည်စူးပြီးတော့ပန်းလှူပေးတာရောကန်ကြီးတဲ့။ပန်းကန်ကြီးတယ်။ဒါကာယ။ကာယဝိညာဏတ္တတို့တန်တန်ပြိတ္တကဇတ္တမှာမနောတ္တတို့ရ။မနောတ္တတို့တန်တန်တို့တန်တပြိတ္တကဇတ္တမှာမနောဝိညာဏတ္တတို့ရ။ပုရိမပုရိမအာပြေကတ္တမှာမိစ္ဆမဏမိစ္ဆမဏကုသလတ္တမှာ။ပြီးတော့ပုရိမပုရိမကုသလတ္တမှာကုသလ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 တက်ဖြစ်သွားတာ။ကန်ထားရင်နဲ့ပြီးတော့အနက်ကံတာကကာယဝိညာဏပြီးတော့ကာနဝိညာဏဘယ်ဝိတိဖြစ်ဖြစ်အနံ့ရတဲ့ဝိတိဖြစ်ဖြစ်ကံတဲ့ဝိတိဖြစ်ဖြစ်အာရမဏအနန္တရာအာရမဏအနန္တရာဖြစ်နေတယ်အဲ့ဒီအာရမဏအနန္တရာမှာဇောပါလာဖြစ်တဲ့အတွက်ဟေတုအဲ့ဒီဟေတုကအရင်ညင်ကကုသကုသလုပ်ခဲ့ဖို့တယ်လေစိတ်တန်ပြောင်းသွားတာအေးငါကုသလုပ်ထားတာပဲအရင်ဝတ်တဲ့နေရာစားပြီးတော့အခုချိန်ကပန်းကိုနေနဲ့လှူထားတာပဲဆိုတော့အရင်ကကြောက်တဲ့စိတ်တွေဖြစ်နေတာအခုရဲတဲ့စိတ်ပြန်ပေါ်လာတယ်အနံ့ကဆွတ်ဆောင်သွားတာရှင်မရဲ့ပန်းနဲ့ရမှာတော့လောဘမဖြစ်ဘူးလားဟုတ်တယ်လေကိုကတော့ပန်ဖို့ပဲလှုပ်တယ်ဆိုတော့လောဘဖြစ်မှာပေါ့ဟိုကလှူဖို့တော့လှုပ်ထားတာလေလှူဖို့တော့မှလောဘဖြစ်တယ်ဆိုတော့လှူနေနဲ့လေဘာထုမှာတော့အဲ့ဒါနဲ့ခုနလေးတင်ပဲလေကြာမဲ့ပုဂ္ဂိုလ်တယောက်ဟာတဲ့အာရမဏအနန္တရာဟေတုပြောင်းပေးလိုက်တဲ့တွေ့တဲ့နှက်ပြောက်သွားလားရှင်ဘုရားတသက်လုံးလှုပ်ထားတဲ့ဒုစရိုက်ကအခုခဏလေးနဲ့ပြောင်းပေးလို့ရလားခဏလေးမဟုတ်ဘူးလေအာစေနကံလေးဘုံဘုံနဲ့နေတယ်နေတိုင်းဖျားပန်းလေးတယ်နေတိုင်းဖျားပန်းရှူတယ်လေအဲ့ရှင်ပြခန္ဓာလေးနဲ့လှုပ်ပြီးတော့လက်ပြောက်တဲ့ပုဂ္ဂိုလ်ရှိတာလို့ရှိတယ်ဓမ္ပတ္တိကဒါပေမဲ့အဲ့ဒါကျတော့ပုဂ္ဂိုလ်မြာသိအားကောင်းဆုံးနဲ့ရှင်သာရိပုတ္တရာနဲ့တွေ့လို့သူကတော့သောတာတရားနာတဲ့ခါမှာ290လောက်လူသက်ခဲ့တာဓမ္ပတ္တိကဆိုတာတနေ့မှတရားနဲ့ပဲတွေ့အောင်နဲရမဟုတ်ဘူးပြီးတော့ရာဇီယုံမှာသူမကြဘူးတော့မရှိတော့ပါဘူးပုံစံကြည့်ရတာလူစရလောက်တဲ့ပုဂ္ဂိုလ်သိရင်အပေကြမယ်ဗမာတွေလိုပေါ့နော်နာရင်နေတော့ဒီသူ့ကိုယ်သူမလုံးမလဲဖြစ်နေတာဒါပေမဲ့ဒါကအသက်မွေးဝမ်းကြောင်းဆိုတော့လောက်ရတာပေါ့နော်အဲ့ဒါနဲ့ပေမဲ့နေရောက်လာတာအသက်ကြီးတော့လေသူ့ကို retirement ပေးလိုက်တာအဲ့ဒါနဲ့သွေးစွန့်တဲ့လက်နဲ့ပဲထမင်းစားခဲ့ရတာတဲ့သွေးမစွန့်တဲ့လက်နဲ့ထမင်းချက်စားမှပါလေထမင်းချက်စားအဲ့ဒီနေ့မှာပဲရှင်သာရိပုတ္တရာကြည့်လိုက်တော့အော်ဒီလူရဲ့သေတော့မှာဒီရင်ငရဲ့ကြမှာအနာတိပါဏကံနဲ့ဆိုတော့လေငါကုလို့ရလာ
ရှိတယ်တော့တတ်တာတရားရှိတယ်လှူခြင်းစိတ်ရှိတယ်တဲ့ပေးခြင်းစိတ်ရှိတယ်အထဘူကအပယ်လို့ခြင်းအကြောင်းတစ်ခုပဲမြဲတဲ့လှူနေတဲ့ပုဂ္ဂိုလ်အပယ်ကြမှာကြောင်းနေတာတော်တော်ကိုအံ့ဩစရာကောင်းတဲ့လူတွေပဲတရားတော်တော်မယုံတာလေအဲ့ဒါနဲ့နံပါတ်တိကစီကိုသွားပြီးတော့ဆုံးခန့်တာပေါ့နော်ဆုံးခန့်တော့လေတရားတရားရှိတဲ့ပုဂ္ဂိုလ်ဆိုတော့ပင့်တာပေါ့ရှင်းမဲ့ကြွားပါဒီတော့ဆုံးလို့ရစေဆုံးတာဘီတရားဟောတာတရားထဲမှာအာယုံစမ်းနိုင်ပေါ့အာယုံကသူ့ကိုပြန်မိုးထားတာကြာဖို့ရတဲ့အာယုံဒုစရလုပ်တဲ့ပုဂ္ဂိုလ်ကအပယ်ပဲကြမှာပေါ့အဲ့ဒါနဲ့ရှင်သာရိပုတ္တရာဒီလူရဲ့ခြေနေကြည့်တော့ဒီလူကတမာတိမရှိဘူးအာယုံမဆိုင်ဘူးအဲ့ဒါအတ္တိအာယုံဆိုင်ပေါ့အာယုံဆိုင်ငါလုံးမဖြစ်မယ်တခါကြီးတရားနာတာဘယ်လိုတော့စိတ်ဝင်စားမှုလားစိတ်ဝင်စားခြင်းမလဲဗျာဒီတော့တသက်လုံးအခုတော့လုပ်ခဲ့တာလေတဲ့ဒီတခါလေးနိုင်ုံနဲ့တရားကစွမ်းမှမို့လို့လားဘာဖြစ်လို့ဆိုတော့ကုသိုလ်မယုံတာဟာတခြားကြောင့်မဟုတ်ဘူးအကုသိုလ်များလုံးလို့အကုသိုလ်များထားတာဖြစ်တဲ့အတွက်ကုသိုလ်ကမယုံရတော့အဲ့ဒီပြည်စင်လူမိုက်တွေနဲ့ပေါင်းလာတာဖြစ်တဲ့အတွက်တွေးတဲ့လူတန်းသူကလူမိုက်ပဲထင်တာအဲ့လိုဖြစ်နေတာကုသိုလ်ကနည်းနည်းလေးနဲ့ရှင်ပြရရင်ကယ်နိုင်မှမလားအဲ့ဆိုရင်အကုသိုလ်ကိုလွှမ်းမိုးအောင်ပြန်ပြောရတယ်အဲ့ဒါတခါကြီးအဲ့ဒီအကုသိုလ်တွေလောက်ခဲ့တာတခါကြီးလှုပ်ချင်လို့လားသူများခိုက်လို့လားသူများခိုက်လို့ဗောဗျာအဲ့ဆိုတခါကြီးအကုသိုလ်ခေါ်မလားတခါကြီးအကုသိုလ်မရှိဘူးပြောတာမဟုတ်ဘူးနော်တခါကြီးအကုသိုလ်ခေါ်မလား light ပေါ့အောင်လုပ်ပေးတာကိုယ်တို့ကမရလာဘူးတခါကြီးရင်90လောက်ထားမှာတော့ကိုတို့လောက်နေနေဗျာအောက်သာဆင်းလာညက်ဖြင်းလုံးလားတော်တော်ကိုညက်ဖြင်းလုံးတယ်အဲ့ကြောင့်ဆရာကောင်းကတိတ်ရေးရေးကြည့်တယ်မုံနဲ့ကြမ်းမဲ့လူတရားကိုချောင်းနေမဲ့စားချောလိုက်ပေါ့အဲ့ဆိုရင်ပျော်ပျော်လေးသွားရတာဒီတော့မဲ့ဆိုတော့ပျော်ပျော်လေးသွားရတော့ချောက်ပြီးသွားတာနဲ့ဆိုင်ပေါ့နော်ရှင်သာရိပုတ္တရာနဲ့တွေ့လို့ဘုရားရှင်တို့နဲ့တွေ့ရင်မလွယ်ဘူးတခါရင်ကန့်နေပါနဲ့ဗျာ90လောက်တော့အကုသိုလ်တခါရင်မကယ်နိုင်ပါဘူးကြာမှာတော့ကြာမှာပါပဲဒါကြောင့်အခုတည်းကကြာလိုက်အပယ်မကြခင်တည်းကစိတ်တက်ကြနေတာဒီအကုသိုလ်ဖြစ်ခြင်းအကြောင်းမဟုတ်ပဲအဲ့ဒါနဲ့သူကပြောင်းပြတယ်လေတခါကြီးအကုသိုလ်ကိုခေါ်မလားအာဒီကိုလွတ်တာမှမဟုတ်တာသူခန့်လို့လွတ်တာလေဟာငါမအကုသိုလ်မရှိဘူးတဲ့ရှင်သာရိပုတ္တရာပြောတာမဟုတ်ဘူးနားကြားပြီးတော့လေကိုကိုကိုယုံကြည်သွားတာအဲ့မှာတရားကိုအောင်ဆိုင်တာတော်တာဝိညာဏတတုတန်တမိတ္တကတ္တမနောတတုယပြီးတော့မနောတတုမနောဝိညာဏတတုယပုရိမပုရိမအပြေကတ္တမပိစမနပိစမနပုဒ္ဒတမနပုရိမပုရိမကုလတမပိစမနပိစမနကုလတမနပုရိမပုရိမကုလတမပိစမနပိစမနအပြေကတ္တမတန်းစီဖြစ်နေတာအဲ့စိတ်ကြီးပဲဖြစ်နေတာနားထဲမှာလေးစွဲနေတာအဲ့ဒါရှင်သာရိပုတ္တရာဆုံးသာပြီးပြန်သွားအဲ့ဒီတရားလေးနာပြီးသွားပြီနော်နားထဲမှာစွဲနေတယ်တခြားကြောင့်မဟုတ်အဲ့တို့အတိအပြည့်အဲ့ဒီစနေတည်တယ်နှစ်ပြောက်တယ်ဖြစ်နိုင်ပါမလားမင်းစမ်းကြည့်လို့တရားမယုံနဲ့သွားမလုပ်နဲ့မရဘူးတရားကတော့ရှင်းရှင်းလေးရဲ့သူကသူကတော့ဘောဘောတတ်မောတန်တိတိကောအာကလေးကောအေးပတ်တိကောဩပါနေကောပိဿတံဘုဒ္ဓတပ်ပဝိညာဉ်သူကဂုံရှိပြီတာဟုတ်ပြီနော်အဲ့ကြောင့်ဦးဇင်းတို့ဘုရားဘုဘူတရားကိုနာနာပြီးတော့ပန်းကိုလှူလို့ပြီးတော့အစားတော့လှူလို့ပစ္စည်းကိုလှူလို့အာရုံစိုက်ပါအဲ့ဒါအားလုံးဒီစကုသောတာဂါနာစေမှာကာယဒါကောင်းတဲ့ဘက်ကပြောတာနော်မကောင်းတဲ့ဘက်မှဆိုပြောစရာမလိုဘူးမကောင်းတာကြည့်နေတာပဲမကောင်းတာကြားနေတာပဲဒါဆိုရင်ကိုဘွားကိုပြန်ဖြစ်စီမှာလားကိုကိုပြန်ပေးဒီမှာဖြစ်ခွင့်ဟာအဆုံးရှိတယ်ပုရိမာပုရိမာအယဂရတံမှာပစ္စည်းမနံပစ္စည်းမနံအာကုသလနံဖြစ်ချင်တာသုံးမောကုသလနံဖြစ်ချင်တာကိုကိုပြန်ပေးသူများကအခုတို့ပြေးလို့မရဘူးကိုယ်ကအခုတို့ယူရအဲ့ကြောင့်စိတ်တာနေရမှာကိုယ့်ရဲ့လက်ခံမှုပုံမှန်မူပြီးတော့ဖြစ်မှုကပြောင်းသွားတာအဲ့ကြောင့်ဇနောကမကောင်းတာကိုမကောင်းတဲ့အနေနဲ့ထားလိုက်စိတ်မကောင်းတာမျိုးမဖြစ်စေနဲ့မကောင်းတဲ့အာယုံမြင်ရတာတမျိုးမကောင်းတဲ့စိတ်ဖြစ်တာတမျိုးလည်းနှစ်ခါရှုံးတယ်မကောင်းတာမြင်တာဥစ္စာမြင်လို့မရဘူးမကောင်းတာမြင်တာတော့ဒါပေမဲ့မကောင်းတဲ့စိတ်ဖြစ်ခွင့်မပေးနဲ့မပေးလို့ရတယ်မကောင်းတာမြင်တာတော့မကောင်းတာမြင်တာပဲလေအတုပရှုတဲ့ပုံပဲဘယ်လိုလုပ်မလဲအတုပဆိုတာကောင်းတာမှမဟုတ်တာမြင်တာချင်းတူပဲဒါပေမဲ့စိတ်ထားမတတ်တဲ့ပုံကိုကြတော့ယုံလိုက်တာအဘေကတာပြီးတော့အကုသိုလ်ဒေါသဖြစ်လာတယ်ဟ
อ๋อสิทธิ์ถ้าได้บ่ก็จ้ะเนาะอตุบะอตุบะอตุบะชุไล่เนาะอาเปกะตากุตละกุตุเพิ่นผิดตัวเลยมีนายเนี่ยดูเว้ผิดตาจริงดูบ่อาจารย์เลยสิอติญญะเนี่ยเล็กขันไหนหมู่เล็กไม่ขันไหนหมู่บ่มูดีเด้อาจารย์เลยเมสิโกญิ้นโลไม่เอาหน้าโกญิ้นโลไม่เอานครญิ้นโลไม่เอาช่องญิ้นโลไม่เอาโกญิ้นโลไม่เอาอะอติกะขันได้สั่นเด้ถ้าแม้ผิดขึ้นโหรญิ้นโลยาเด้งาบรมอาหุโตผิดไม่ขันโกถ้าแม้ผิดจริงล่ะ ซึ่งเนี่ยซึ่งเนี่ยโนขึ้นเนี่ยล่ะผิดไปแล้วไม่ซึ่งเนี่ยโนไม่เอาอาจจะผิดไม่ขันเนี่ยตัวนันดรายะตบาวะยะมีบิผิดในในโซอุติฐานยินที่มาตะคายปัญญาเลยเลมาฉ่ํามาเลมากระเดะปัญญายินงาฉ่ํามาปัญญาเว้ยอัพยกตะรู้สึกตบเป็นโนไม่เอาอัพยกตะอัพยกตะเว้ยแต่แม้กูตัวกูตัวผิดขึ้นปัญญาเลยอะล่ะกูเยอติญญาเนี่ยใส่เลยกูแลมีน่ะเว้ยดูแลมีน่ะบาเปิโลกูอ่ะกูตัวผิดบาเปิโลตัวอ่ะกูตัวผิดน่ะเลย ပါပြီးတော့သူကကုသိုလ်ဖြစ်တယ်ကိုကအကုသိုလ်ဖြစ်တာလေအမြင်ကွာလို့မဟုတ်အတိကွာလို့ပါเนาะအဲ့ကြပြင်ပါဘယ်ဖက်ကြံထပ်တင်အောင်ပါမသိလို့မရနေဘူးကိုကစကုသိုလ်တော်ကနာစင်မှာကာရရရှိတယ်လေဒီတန်ဒီတန်ဓမ္မနန်းကျန်သေးတယ်အစီလေမှဲ့ပြီးတော့တွေးတဲ့အခါမှာဖြစ်တဲ့စိတ်တွေရှိသေးတာဟုတ်တရားကျင့်တဲ့အခါမှာဖြစ်တဲ့စိတ်တွေရှိသေးတယ်တရားရတဲ့အခါမှာဖြစ်တဲ့စိတ်တွေရှိသေးတယ်အ